ဒီ podcast လေးကိုနားထောင်လိုက်ပြီဆိုတာနဲ့ဒါဟာကိုဖုန်းသုံးနေတာအရင်များနေပြီဖြစ်တဲ့အတွက်ရတန့်ချင်တယ်ဆိုတော့စိတ်တစ်ခုချောင်းဒီအသံကိုလာပြီးတော့နားထောင်နေလို့စုယုံကြည်တယ်ဒီအတွက်စုရဲ့ဒီ podcast ကနေပြီးတော့ဗာလေးပြင်ရမလဲဆိုတာလေးကိုပထမအဆုံးပြောပြပေးချင်တယ်ဒီအရှိမနားထောင်ခင်မှာအတူချုပ်လေးဗာလေးပါမယ်ဆိုတာစပြီးပြောအောင်နံပါတ်1ကတော့ကိုယ့်ရဲ့ဒီဖြစ်နေတဲ့စိတ်ကိုအပြစ်မတင်အောင်စုအနေနဲ့ပြောပြီးမယ်အပြစ်မတင်အောင်ဆိုတာစုစကလုံးလှလှလေးနေပဲပြောမှာမဟုတ်ဘူးပေါ့နော်စု neuroscience ရဲ့သဘောတရားလေးကြီးအုံနောက်ကပါလို့ဒီလိုမျိုးတွေစတိုက်ကိုတခုခုဆွဲလန်းနေရတာလေစသည်ဖြင့်ဒီသိပ်ပံနှိကျဒီ fat တွေနေပြောပြီးမယ်အဲ့ခါမှာဆိုလို့ရှိရင်ကိုယ့်ရဲ့အပြစ်တင်စိတ်ကဟိုကြားကောင်းတဲ့စကလုံးတွေကြောင့်မဟုတ်ဘဲနဲ့ဩဒါကဟိုတဘာဝပါလားဒါကငါတို့ရဲ့အုံနောက်ကဒီလိုမျိုး design လုပ်ထားပါလားဆိုတော့သိသွားစီမယ်လို့ဆိုယုံကြည်တယ်။အဲ့ခါမှာအပြစ်တင်တဲ့စိတ်ကနည်းလာတယ်။လူရဲ့အပြစ်တင်တဲ့စိတ်နည်းလာလို့ရှိရင်ဘာထပ်ဖြစ်လဲဆိုတော့ကိုယ့်အကူပြောင်းလဲလူရရဲဆိုတော့ယုံကြည်မှုတွေများလာတယ်။အဲ့တော့အဲ့ဒီနောက်မှာဘယ်လိုမျိုးအချက်လေးနဲ့ဆိုတော့ပြောင်းလဲလို့ရလဲဆိုတော့အကြောင်းအရာလေးတွေကိုဆက်ပြီးတော့ပြောပြီးသွားမယ်။စားလိုက်အောင်။ခုလိုမျိုးဖုန်းသုံးနေတဲ့အချင်းဟိုတခါရေဖြတ်ချင်နေဆိုရင်ဖြတ်မရဘူးဆိုတော့ခံစားချက်မျိုးခဏခဏကြုံမှုလား။ဒါတော့ဖုန်းဆိုပြီးဥပမာတစ်ခုပဲပေးတာပေါ့နော်ဒီဖုန်းမှမဟုတ်ဘူးဆိုပါစို့ကိုကလှုပ်เสียရရှိတယ်မလှုပ်ဘူးမလှုပ်ဖ ೇನೆ တခြားခွေကြည့်နေတာတုံငယ်ချင်းနဲ့အပြင်သွားတာဒီမလှုပ်တဲ့အရာတွေကိုလှုပ်နေတယ်ကိုလှုပ်ချင်တာတွေပဲကိုလှုပ်နေရပေါ့နော်လှုပ်တဲ့အလုပ်တွေအကုန်လုံးဖယ်ရှားနေတယ်အဲ့လိုအချိန်တွေကိုကြုံဘူးလားအဲ့ဒီအချိန်တွေကဘာလဲဆိုတော့စုရဲ့အုံနောက်ရဲ့အလုပ်လုပ်ပုံချောင်းဖြစ်တယ်အဲ့တော့အုံနောက်ရဲ့အလုပ်လုပ်ပုံချောင်းလေးကိုစု၃ပိုင်းပြောချင်တယ်ဒီ၃ပိုင်းကဘာကိုအဓိကသွားပြီးတော့ပြောထားလဲဆိုတော့စုရဲ့စိတ်ကိုဘယ်လိုမျိုးစီမံခန့်ခွဲရမလဲဆိုတော့အပိုင်းနဲ့ဆက်နွယ်နေတာဖြစ်တယ်။အဲ့တော့ဒီ၃ပိုင်းကသူကဟိုအလွယ်ပြောရမယ်ဆိုလို့ရှင်နံပါတ်၁ကမြောက်အုံနောက်မြောက်ဆိုတော့ monkey mind ပေါ့နော် monkey brain ပေါ့နောက်တစ်ခုကကျတော့ the human brain လူတွေရဲ့ဒီလူတွေးတဲ့အတွေ့လူတွေးတဲ့အတွေ့ဆိုတော့ logically ကိုအနေနဲ့ဖြစ်နိုင်ခြေရှိတဲ့အရာတေချာစဉ်းစားဆင်ခြင်ပြီးတွေးတဲ့အုံနောက်အပိုင်းပေါ့နော်နောက်တစ်ခုက the computer brain ပေါ့နော်အဲ့တော့ဒီသုံးခုကိုစုအခု detail ထွားပြီးတော့ပြောပြမယ်ပထမဆုံးဒီနေ့အဓိကပြောချင်တာတော့ဒီ monkey brain ကြောင့်ပြောချင်တာ monkey brain ကို the chimp လို့လည်းခေါ်တယ် chimp ဆိုတာ chimpanzee ရဲ့အတူကောက်ပေါ့နော် chimp အဲ့တော့ဒီ monkey brain ကဘာလဲဆိုစုရဲ့ဒီခံစားချက်တွေပြီးတော့ရုပ်တရက်ချက်ချင်းလုတ်လိုက်တဲ့အလုပ်တွေအကုန်လုံးဒီ the chimp ကနေပြီးတော့သူတို့ control လုပ်နေတာပေါ့နော်ဒီ the chimp ကကြတော့ဘေးမှာအုံနောက်ရရှိလဲဆိုတော့လေlimbic system မှာရှိ limbic system ဆိုတာ limbic limbic system ဆိုတာအုံနောက်ရဲ့ဒီဟိုအတွင်းထဲရရှိတဲ့နေရာလေးကနေပြီးတော့သူကထိန်းချုပ်နေတာသူကကြတော့သူ့ရဲ့စိတ်ခံစားချက်တွေဒီမျိုးမျိုးဖြစ်လာတဲ့တည်နေရလို့လည်းပြောလို့ရတယ်ပြီးတော့သူ့ကိုတုံတုံခံစားချက်ကြောင့်ဖြစ်လာတဲ့ဒီပေါ့နော်အဲ decision တွေဆုံးဖြတ်ချက်တွေကို तू ကလုပ်ပေးတာအဲ့တော့ခံစားချက်တွေကြောင့်တစ်ခါလေးရောက်ရင်အမားရေလောက်တာလည်းရှိတယ်တစ်ခါလေးရောက်ရင်လည်း intuition ကပြောလို့ဆိုပြီးတော့မှန်တဲ့အရာတွေလည်းရှိတတ်တယ်ပေါ့သူ့ရဲ့အကောင်းဆုံးသောအစိတ်အပိုင်းနဲ့သူ့ရဲ့ရန်သူပြီးတော့ထိန်းချုပ်လို့မရပဲနဲ့ကိုမုန်းရတဲ့အစိတ်ပိုင်းဆိုလည်းမှန်တယ်ပေါ့သူက love hate relationship သူ့တို့မှာဒီ monkey brain နဲ့ရှိတကြတယ်အဲ့တော့သူတို့ emotion thinking နေပြီးတော့ဒီတခြားဟိုကိုယ့်ကိုထင်မြင်တဲ့ယူဆချက်တွေဒါတွေအကုန်လုံးကလည်းအဲ့ရနေပြောပဲဖြစ်လာဒီအတွေးတွေကြောင့်လည်းတခါလေးရောက်ရင်သူတို့အများကြီး successful လည်းဖြစ်သွားနိုင်တယ်အဲ့တော့တခါလေးရောက်ရင်ပေါ့နော်ကိုယ့်ရဲ့ဒီအုံနောက်တစ်ခါရှိရဲ့ monkey လေးကိုမုန်းတက်ကြတယ်ဆိုတော့မုန်းကြတယ်ဘာလို့လဲဆိုတော့လှုပ်ဆိုရင်မလှုပ်ဘူး तू อ่ะ तू လှုပ်ချင်တာ ਈ तू လှုပ်တယ်ပေါ့အဲဒါပေမဲ့စုပါပြောချင်လဲဆိုတော့ဒီဟာကစုရဲ့ best friend လေးဖြစ်တယ်ဆိုတော့စုပြောချင်တယ်စုရဲ့ enemy ပဲမဟုတ်ဘူးဒီစိတ်ကြောင့်စုတို့အနေနဲ့တခုခုထပြီးတော့တကယ်လှုပ်မယ်ဆိုတော့ဒီ motivation စိတ်ကလည်းသူ့စီရပဲတခါလေးရတတ်တယ်အဲ့တော့စုတို့ကဒီ monkey လေးကိုဘယ်လိုမျိုးထိန်းသိမ်းမလဲတခါတလေ hate နင်အလုံးမလုံးနဲ့အောင်ငါတို့ computer brain ကိုသွားပြီးတော့လှုပ်လှုပ်ခိုင်းမယ်ငါတို့ human brain ကိုသွားပြီးလှုပ်လှုပ်ခိုင်းမယ်ဆိုပြီးတော့ခိုင်းရတဲ့အပိုင်းတွေလည်းရှိရတယ်ဒါကြတော့လည်းသူ့ကိုအရင်မထိန်ချုပ်လိုက်ဖင်းနဲ့ကဲလှုပ်လှုပ်လက်လက်နဲ့လှုပ်စီကျင်တယ်လို့လှုပ်ပေးလိုက်ရတဲ့အချိန်တွေလည်းရှိတယ်အဲ့တော့သူကပြောရမယ်ဆိုလို့ရှင်စိတ်ပိုင်းဆိုင်ရာကိုထိန်ချုပ်တယ်ဆိုတာထက်ဒီ limbic system မှာရှိရဲ့ဒီ the chimp လေးကိုဘလိုမျိုးနူးညံ့စွာခြိုက်တွေ့ပြီးတော့သူတို့အတူတကွနေထိုင်ကြမလဲဆိုတော့အတက်ကိုတက်လို့ရှိရင်ဒီဖုန်းဆွဲတာရည်တော့လကောင်း
coffee ဆွဲရတော့လကောင်းဒါမှမဟုတ်ကိုဘေးအရာဆွဲလန့်နေလဲပေါ့ဒီရတဲ့အကုန်လုံးဆိုတော့ကောင်းကောင်းကင်တွေ့သွားနိုင်မယ်အားလုံးကိုအချင်းချင်းပြောရမယ်ဆိုလို့ရှိရင်ဟိုတချို့သူတွေဆိုရင်သူတို့မှာတခုခုလုံမယ်ဆိုရင်သူတို့ပြောရင်ပြောတဲ့အတိုင်းလုံနိုင်တယ်အာသူများရေလို့ဆွဲလန့်နိုင်လည်းမရှိဘူးပြီးတော့အပေါ်ပေါ်ပါပါနဲ့ဘွားကိုဖြတ်တန်းနိုင်တယ်ဒီလူတွေကအရန်ပိုတော်လို့လားပေါ့နော်ပြန်ပြီးစဉ်းစားရမယ်ဆိုရင်တော်တယ်မတော်ဘူးဆိုတာထက်သူတို့ရဲ့အဲ့ဒီ the chimp ကိုဘယ်လိုမျိုးကင်တွေ့အောင်လဲဆိုတာသူတို့သိတာပေါ့နော်အဲ့တော့ဒီစုရဲ့ the chimp ကဘာလဲဆိုတာလည်းသိနေပြီဖြစ်တဲ့အတွက်စုနောက်ထပ်ဒီပိုင်းလေးကိုဆက်ပြီးသွားမယ်ဘာလို့ဆိုတော့ဒီပိုင်းချင်းစီကိုရှင်းပြတော့မှစုနောက်ထပ်၃နှုံးသွားမယ်အ၃နှုံးလေးတွေကိုအော်ဒါလေးကတော့ငါအုံနှုံးရဲ့ဘယ်ပိုင်းကသွားတာဘယ်ပိုင်းကလှုပ်လှုပ်တာပြီးတော့ဘယ်အပိုင်းနဲ့ပြန်ပြီးထိန်းရမလဲဆိုတာလေးသိမှာပေါ့နော်ပြီးတော့တချို့စကလုံးလေးကစုမြန်မာလိုပြောလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့ဒီ new science ကမြန်မာဘာသာရပ်ကနေပြီးတော့စုတင်ကြခဲ့တာမဟုတ်တဲ့အတွက် English လို့ပြောမှကိုအဆင်ပြေမယ့်အပိုင်းလေးရှိပါတယ်အဲ့တော့နောက်ထပ်အပိုင်းလေးကိုပြောမယ်အဲ့ဒါတော့ human brain ပေါ့နော် the human ဆိုပြီးတော့ဒီစုဖတ်တဲ့ size ဆရာတော့ mention လုပ်ထားတယ်အဲ့တော့ဒီ human brain ကဘာလုပ်လဲဆိုတော့ logical thinking အပိုင်းလေးပြီးတော့တကယ်ဟိုလူကြီးတယောက်ကနေတွေးခေါ်ပြီးတော့စဉ်းစားဆုံးဖြတ်ရမယ့်အပိုင်းလေးမှာသူကဆုံးဖြတ်တယ်အဲ့ဒါကြောင့်အုံနောက်ရဲ့ဘယ်ပိုင်းမှာရှိရဆိုတော့ frontal loop ဆိုတဲ့အပိုင်းမှာရှိတယ်အုံနောက်ရဲ့ဒီအရှိပိုင်းလေးမှာရှိတယ်သူက logical thinking ပိုင်းလေးတွေမှာသူကတွေးရအဲ့ဒါ logical thinking เนี่ยဘာလုပ်လဲဆိုတော့ plans တွေလုပ်တယ်ကဲ decision တွေကိုတိတိကျကျဆုံးဖြတ်ချက်ချပြီးတော့ခြားတဲ့အပိုင်းမှာသူကလုပ်တယ်သူကကြတော့တခါလေးရောက်လို့ရှင်ဒီ chimp နဲ့ပေါ့နော်ဒီစုရဲ့ဒီ monkey brain လေးเนี่ยအများကြီးပြဿနာဖြစ်တတ်တယ် monkey brain ကဒါလုတ်ချင်တဲ့သူကတခြားလုတ်ချင်တဲ့စုရဲ့အပိုင်းနေမှာအများကြီးရှိတယ်ပုံမှန်အားဖြင့်ဆိုရင်တော့တကယ်တမ်းပြောရရင်ဥမာရုတ်တရက်ကိုလုတ်တဲ့အလုတ်တွေမှာဆိုရင်သူကဒီ monkey brain ကိုသူမနိုင်ဘူး monkey brain ကဘယ်အချိန်နှင်းမှာတခါလေးလုတ်လဲဆိုတော့ fight or flight ပေါ့နော်ပြေးမလားငါတို့ fight လုပ်မလားဆိုရင်လုံးဝဟို emergency chain ဆိုရင်ဒီ monkey brain ကအရန်သုံးဝင်တယ်အဲ့ကြောင့်မစုပြောရလေ best friend လေဟုတ်တယ် worst enemy လေဟုတ်တယ်အဲ့တော့ဟို तू ကအစိုးရပဲမဟုတ်ဘူးတခါလေကိုယ်ကိုတက်ကဲပေးလိုက်တဲ့အချိန်ဒီမှာ monkey brain ကတိတ်ရေးကြည့်တယ်အဲထားပါတော့ပေါ့နော်အဲ့တော့ तू ကဟိုကိုယ်အနေနဲ့ချက်ချင်းအောင်ဆုံးဖြတ်ချက်ချရမယ့်အရာ control တွေချက်ချင်းလွတ်သွားတဲ့နေရာဆိုလို့ရှင်တော့ဒီ chimp ထပ်ပို့ပြီးတော့ဒီ human brain ကအားနည်းနေတတ်တယ်ဒါပေမဲ့ तू ကအေးစစ်နဲ့တေချာစဉ်းစားပြီးတော့ response လုပ်တဲ့နေရာမှာတာဝန်ယူတဲ့ဆိုတဲ့စိတ်ကိုအပြေဝဟိုဖြစ်စေတဲ့ဒီအုံနောက်ပေါ့နော်အခုဆိုရင်စု focus လုပ်နေရဆိုရင်စုရဲ့ဒါ human brain ကနေပြီးတော့အများကြီးဥဆောင်ပြီးတော့လုပ်နေရလေးရှိတယ်အဲ့ဒါပေမဲ့ပြောနေရင်ねဒီအကြောင်းအရာမဟုတ်ဘဲနောက်တစ်ခုရောက်သွားရဆိုရင်ဒါစုရဲ့ the chimp ကနေပြီးတော့ control လုပ်ပြီးတော့ပြောနေရပေါ့အဲ့တော့ဘာလို့ဒါလေးကို detail ပြောလိုက်လဲဆိုတော့စုတို့တွေးလိုက်တယ်ငါတစ်ခုတွေးလိုက်ပြီးဆိုရင်ဒါငါရဲ့ဘေးအပိုင်းကဥစီးပြီးတော့တွေးနေတာလေအဲအဲ့လိုမျိုးလေးပြောစင်တာပေါ့တခါလေရောက်ရင်စဉ်းစားကြည့်ပေါ့နော်အခုဆိုရင် podcast ပြောနေရင်မဆိုင်တဲ့အရာအခုထည့်ပြောရတယ်ဒါပေမဲ့ပြောလိုက်တဲ့အရာတခါလေရောက်ရင်ဒီပြောနေတဲ့ audience နဲ့စုနေကိုတသားတည်းကြာသွားစေတယ်အဲ့ဒါကြောင့်လဲစုရဲ့ဒီ channel ကလူတွေနဲ့စုကပို့ပြီး connect ဖြစ်တယ်ဒါဆိုရင်စုရဲ့ဒီ monkey brain လေးရဲ့ကောင်းမွန်တဲ့အချက်ကြောင့်စုဟာပိုပြီး connect ဖြစ်နေရဆိုရင်ပုံမှန်တယ်။ဒါကြောင့်ဗာပြောချင်းလဲဆိုတော့တခါလေးရောက်ရင်ကိုယ့်ရဲ့ monkey brain လေးကိုအပြစ်မတင်နဲ့လို့စုပြောချင်ပါတယ်။ Okay monkey brain ကြောင့်လည်းပြောပြီးပြီ။ဒီ human brain ကြောင့်လည်းပြောပြီးဆိုတော့ computer brain ကိုသွားအောင်။ computer brain ဆိုတာကြောင့်သူကဗာလဲဆိုတော့ဒီသူကလေတိမ့်နေနေရအဲ့တိမ့်နေဆိုစုရဲ့အတွေးတွေပြုမှုလှုပ်ဆောင်ချက်တွေကိုတိမ့်နေနေရ။သူကဗာလဲဆိုတော့ဒီအုံနောက်တစ်ခုလိုကြီးမှာဒီပြန့်ကျဲပြီးရှိရပါတော့ဒီ information တွေအကုန်လုံးကိုလည်းသိမ်းထားရတယ်။အဲ့ information တွေကဘယ်ရရလဲဆိုတော့ဒီ chimp ကလာတဲ့ information တွေပြီး human brain ကလာတဲ့ information တွေအကုန်လုံးတော့သိမ်းထားရတယ်။အဲ့သိမ်းထားတဲ့နေရာအဲ့သိမ်းထားပြီးတော့ဘာလုပ်လဲဆိုတော့သူကအလိုအလျောက်ဖြစ်သွားအောင်ဒီ information တွေရတဲ့အပေါ်ကနေပြီးတော့ဒီလှုပ်ဆောင်မှုတွေကိုဖန်တီးပေးနိုင်တာ computer brain ကနေပြီးတော့သူ့ကိုလှုပ်ပေးစီတာ။သူကသူ့ကိုအုံနောက်ကဟိုအကျင့်တွေဆိုလို့ရှိရင်လည်းအကုန်လုံးကိုပြင်လို့ရတယ် root program လုပ်လို့ရတယ်ဆိုတာကလေအဲ့ဒီ computer brain ရောက်ဒါကြောင့်စုတခါလေးရောက်ရင်စာအုပ်တွေမှာဖတ်ပြီးလို့ရှိရင်စုအမြဲလူတွေကိုပြောရလေမဟုတ်ဘူးပြောင်းလဲခြင်းတဲ့သူကပြောင်းလဲလို့ရတယ်ဒါတွေပြောရဆိုတော့စုကဟိုလေ motivational speaker တွေပြောတဲ့ပုံစံအတိုင်းတချမ်းနေဒီလိုပြောနေရမဟုတ်ဘူးစုပြောရဆိုတာ science နဲ့အဲကိုက်ညီပြီးစုပြောတာပေါ့နော်ပြောင်းလဲခြင်းတိုင်းပြောင်းလဲလို့ရတယ်ဘာလို့လဲဘာလို့လဲဆိုတော့ငါတို့ရဲ့ဒီအုံနောက်ကြောင့်ဒီအုံနောက်ရဲ့ computer brain ရဲ့အလုပ်လုပ်ပုံကအရာအလုံးစုတို့ changes လုပ်လို့ရတယ် ဒါကိုလည်းဒီ focus တစ်ခုလုံးတေချာပြောပြီးသွားရင်နားလည်သွားလိမ့်မယ်လို့စုထင်တယ်
အဲ့တော့သူတို့ဒီလိုမျိုးကိုပြောင်းလဲချင်တိုင်းပြောင်းလဲမယ်ကိုလှုပ်ချင်တဲ့အလုပ်တွေကိုတေချာလုပ်မယ်ကို control ဒီမရနေတဲ့အရာတွေကိုတေချာစီမံခန့်ခွဲမယ်ဆိုလို့ရှိရင်သူတို့ဖြစ်ချင်တဲ့ဘဝပုံစံကို reprogram လုပ်လို့ရတယ်ပေါ့နော်ဆိုတော့ကအဓိကသူတို့ရဲ့ဒီ monkey brain ဒီ the chimp ကိုသူတို့အပြစ်မတင်မဲနဲ့အာသူ့ရဲ့ nature ကတော့ရုပ်တရက်ချက်ချင်းကိုရလာတဲ့အတွေ့အကြုံသူလှုပ်ချင်တဲ့အလုပ်တွေလုပ်မယ်ပြီးရင်ပိုပြီးကောင်းတာဖြစ်နိုင်တယ်ဒီခါလေးပိုပြီးဆိုးတာလည်းဖြစ်နိုင်တယ်ပေါ့အဲ့တော့ဒီအရာလေးကိုသူတို့ကဒီ nature ကိုသူတို့ကအပြစ်မတင်မဲနဲ့ဒါကိုဘယ်လိုမျိုး manage လုပ်ရမလဲဆိုတာတော့သူတို့သိဖို့လိုတယ်ပထမဆုံးကဒီ focus ကဒီကောင်းစင်အတိုင်းပဲဖုန်းကိုဆွဲလန်းတယ်ပေါ့အဲ့တော့ဟုတ်ပြီဖုန်းကိုဘယ်လိုမျိုးမဆွဲလန်းစီလဲဆိုရင်နီးလန်းနေပိုင်းအောင်စပြီးတော့ပြောရမယ်ဒီကိုကကိုအပြစ်တင်နေစိတ်ကလည်းတော်တော်လေးကိုအရှိမပြောထားတာလေးရာရက်လောက်ပြီးထင်တယ်ဒါကိုရဲ့အပြစ်မဟုတ်ဘူးဒါကအုံတော့ရဲ့ nature ဆိုတာလေးကိုတေချာပြောထားတော့အဲ့တော့ဟုတ်ပြီဖုန်းကိုမတုံးအောင်ပေါ့ဖုန်းကိုဘယ်လိုမတုံးအောင်လုပ်မလဲစုရဲ့ပထမအဦးဆုံးကလေးစုဘာလုပ်လဲဆိုတော့ငါဘယ်အချိန်ဖုန်းအတုံးဆုံးလဲဆိုတော့စုidentify လုပ်တယ်။စုပထမအဦးဆုံးဗာသွားတွေ့လဲဆိုတော့စုကဟိုးရင်နေတုန်းကဆိုလို့ရှင်အေးရထထချင်းမှာဖုန်းသုံးတာတခါတလေတနိုင်လောက်သုံးပြတ်သွားတာမျိုးအမြဲတွေ့တယ်။ तू ကတရက်မဟုတ်ဘူး။ဒီပြန်ပြီးတော့စဉ်းစားရင်တလနလအဲ့လိုအချင်းရဆွဲနေတာတော်တော်ကြပြီ။အဲ့ဒီတော့ကစု strategy ပြောင်းလိုက်တယ်။အဲ့ဒါဘာလဲဆိုတော့အေးရဘေးမှာဖုန်းမထားတော့ဘူး။အပေါ်အောက်ထားလိုက်တာမျိုးပေါ့အဲ့တော့ alarm ဆိုလို့ရှိရင်စု physical clock ကိုထားလိုက်တယ်အဲ့တော့အဲ့လိုပုံစံနဲ့လုပ်တာအောင်မြင်တယ်အဲဒါပေမဲ့နောက်ပိုင်းမှာကျတော့ဘာဖြစ်လဲဆိုတော့မနက်ပိုင်းမှာဒီတခါရဲဟိုပေါ့နော်ဒီတက်တက်ကြီးသွားပြီးတော့ဖုန်းကိုဟိုအကြိုက်ထားလို့ရတယ်မနက်တည်းလည်းရှိတယ်လို့တခါလေရောက်ရင်ဖုန်းရှိကိုရှိပြီးတော့တမနက်လုံးမှာကဲလုံးဆက်ရှိရလုံးရတယ်ဆိုတော့အချိန်တည်းလည်းရှိတယ် schedule တွေမတူဘူးပေါ့နော်တော်တော်များများဥမာ slow morning ပေါ့နော်မနက်ဘာမှလုံးဆက်ရမရှိဘူးဆိုရင်တော့အောက်ထပ်မှာဖုန်းကို easy ထားပြီးတော့ဝေးဝေးထားလို့ရှင်တော့မတုံးမိပေမဲ့သူကလည်းသူ့မှာအားနည်းချက်ကပါရှိလဲဆိုတော့ဖုန်းမတုံးပြစ်ပေမဲ့အဲ့အချိန်တွေမှာတကယ်လုံးဝမဲ့အလုပ်တွေကိုလည်းမလုံးနိုင်ပြန်အောင်အဲ့ဒါသွားတွေ့တယ်အဲ့ဒါစုပါစမ်းစားလဲဆိုတော့အဲ့ဒါကြတော့ဒီနောက်ထပ်စာရေးဆရာတယောက်ရေးထားပါတော့။သူကလူတွေကဖုန်းဆွဲနေရမှာမဟုတ်ဘူးလေ။လူတွေကအဲ့ဒီအချိန်မှာကိုလုံးဝမဲ့အလုပ်တွေကိုဖုန်းမရှိလဲတခြားတစ်ခုခုကိုအဲလုံနေပြီးတော့ကိုလုံးဝမဲ့လုံနေရှောင်ပြေးနေအောင်မှာပဲတဲ့။အဲ့တော့ဒါဖုန်းချောင်းမဟုတ်ဘူးပေါ့နော်။ Okay အဲ့ဒါလေးကအရန်ရှင်းပြီမဲ့အရန်သွားပြီးတော့ထိရောက်တာကိုစုသွားပြီးတွေ့တယ်။အဲ့နဲ့အေးဟုတ်တယ်ဟာလို့ငါဖုန်းကိုထားလိုက်တယ်အဲ့တော့ဖုန်းမတုံးပြဘူးဒါပေမဲ့ဘာလို့ဖြစ်လဲဆိုတော့ရောင်ဝါရောင်ဝါနဲ့လှုပ်ချင်တာလှုပ်နေအဲ့ Okay အဲ့တော့စုလက်မခံချင်လဲဘာတခုကိုလက်ခံလိုက်ရလဲဆိုတော့ငါကဖုန်းဆွဲနေရမဟုတ်ငါဘာဆွဲနေရလဲဆိုတော့အဲ့ဒီချားတွေမှာလုံးဝမဲ့အလုပ်တွေကိုရှောင်ပြေးနေတာသိလားအောက်နောက်ကဒီ procrastinate လုပ်ပြီးတော့ဒီ monkey ကပြောတဲ့ဥစ္စာတွေစုလှုပ်ချင်တာလှုပ်နေတာပေါ့ the chimp ကိုစုမထိန်ချုံနိုင်တာပေါ့အဲ့ဒါကိုသွားတွေ့တယ်အဲ့ဒါနဲ့ဆိုဟိုခုနလေးပြောတယ်လို့အဲ့ဒီတချို့ strategy ကြောင့်အဆင်မပြေတာဥမာ slow morning နေတော့အဆင်ပြေတယ်ကွာဥမာထားတော့ဖုန်းတော့မတုံးဒါပေမဲ့ကိုကကိုမနက်မိုးလင်းနေအ breakfast စားရင်လည်းကိုကကိုအခွေလေးကိုလှမ်းကြည့်လိုက်တာနဲ့ဘာနဲ့ဆိုတော့တိတ်တော့ဟိုအလုံးမဖြစ်နေဘူးဒီကပြီးတော့နောက်နေ့ကြတော့လေမနက်ပိုင်းမှာဆိုနောက်ပိုင်း schedule လေးလုတ်ဆရာလေးရှိလာတာနဲ့ဖုန်းကိုအနားမှာထားချင်မထားချင်ထက်လုတ်ကိုလုံးရမယ်ဆိုတော့အလုပ်တွေစရှိလာအဲ့ဒီမှာစုတကယ်တမ်း productive ဖြစ်တဲ့ morning ကိုဘယ်အချိန်မှာစပြီးတော့လုံနိုင်လဲဆိုတာကိုစုပြောပြမယ်။အဲ့ဒါကဘယ်အချိန်လဲဆိုတော့ဖုန်းသုံးတာလည်းမဟုတ်ဘူးဖုန်းကိုဘေးနားထားတာလည်းမဟုတ်ဘူးဖုန်းကိုတခုတော့ရှိရဘေးမှာမထားရင်ရတော့အကောင်ဆုံးပဲပေါ့နော်။ပြောချင်တာအောက်ကြီးလဲထားချင်မလို့ဒါပေမဲ့ whatever ဖုန်းကိုမနက်မိုးလင်းတာလည်းဆက်ဆက်မကင်လိုက်တာစုတော့အကောင်ဆုံးပဲ။ Okay အဲ့အချိန်မှာလူရဲ့အုံနောက်ကဘာဖြစ်လဲဆိုတော့ပုံမှန်ဖုန်းသုံးနေတာကနေဖုန်းမရှိတဲ့အခါမှာဘာဆက်လုပ်ရမလဲသူကမသိတာ။အဲ့ဒါကွာအော်မနက်ဆိုရင်တချို့က productive ဖြစ်ဖို့က morning person မဟုတ်ဘူးဘာညာဆိုပြီးပြောကြရလေအဲ့ဒါက morning person မဟုတ်တာမဟုတ်ဘူးကိုမနက်ဆိုရင်ဘာလုပ်နေရမလဲဆိုတော့အုံနောက်ကဒီ computer brain ကဟို program လုပ်ပေးထားတာအဲ့ဒါကိုနောက်ထပ်အုံနောက်ရဲ့ဒီအလုပ်လုပ်တဲ့ပုံစုသွားပြီးတော့ identify လုပ်ဖြစ်တယ်အဲ့ဒါနဲ့စုဘာလုပ်လဲဆိုတော့အခုဆိုလို့ရှင်မနက်မိုးလင်းတာနဲ့စုကအဲ့ရတိတ်နေသွားတိုက်တယ်မနက်စာဆိုတာတခုတော့ရှိရမနက်စာသူများလုံးမစားတတ်ဘူးအဲပြီးတော့ gym ဆော့မယ်ဆိုဆိုလုံးဝအစားမစားဖြစ်ဘူးဘာလို့ဆိုတော့ hustling ပို့ဖြစ်တယ်အရင်လဲဘိုက်ဆိုင်မူရာမူရာလဲဆိုတာမရှိဘူးပေါ့နော်အဲဆို vitamins တွေတော်တော်များများလဲအများပြည့်ဝတယ်လို့ဒီကျန်းမာတဲ့ခန္ဓာကိုယ်မှာလောလောဆယ် stage မှာရှိနေတဲ့အတွက်အဲ့တော့ဆိုတာမနက်စာမစားဘူးဒါပေမဲ့ဆုဘာတန်းလုံးလဲဆိုတော့ gym ကိုသွားတယ်အရင်တော့ gym သွားတဲ့အချိန်ကညတနိုင်ဘာလို့ဆိုတော့
ည sorry ညတနိုင်မဟုတ်တခါလေးစက်တဲ့တခါလေးတနိုင်ထိရောက်သွားတယ်ပေါ့ဘယ်လို့ဆိုဆိုညမြန်မာနိုင်ငံနဲ့အလုပ်လုပ်ရအောင်နဲ့ပါနေဆိုတော့ကဲညပါပဲငါ productive ဖြစ်တယ်ပေါ့ငါညစည်းကွက်ဆိုပြီးတော့ထင်ခဲ့တာခုကျတော့မနက်ပိုင်းအောင်စုပြောင်းပြီးတော့လေ့ကျင့်ခန်းလုပ်လိုက်တယ်အဲ့ခါမှစုဘာသွားတွေ့လဲဆိုတော့အဲ့အုံနောက်ကမနက်ဆိုရင်ဘာထပြီးဘာလုပ်အောင်လဲမသိဘူးဆိုတဲ့ stage ကနေပြောင်းသွားတယ်စုအုံနောက်ကအခုဆိုရင် program ကဘာဖြစ်သွားဆိုတော့မနက်မိုးလင်းတာနဲ့အာဒီသွားတိုင်မယ်အဲ့ရသိမယ်ပြီးလို့ရှိရင်စုဒီစုကရတင်ဆိုရက်ဒီပေါ့နော် muscles တွေကြီးရဲ့စီးတစ်ခုတောက်နေစီးတောက်နေတော့အဲ့စီးရဲ့ဒီ match ရဲ့ကိုရိုးပြီးတော့တောက်ပလိုက်တယ်အဲ့ဒါစုရဲ့မနက်ပိုင်းကို program လုပ်ထားတဲ့ပုံစံအဲ့တော့အဲ့ဒီဥစ္စာကိုဟိုဆက်ဆက်ပထမဆုံးလုပ်တဲ့ရက်ကနည်းနည်းလေးကြောင်တောင်နိုင်နေအုံနောက်ကဘာလုပ်နေရလဲဆိုပြီးကိုယ့်ကိုနည်းနည်းကြောင်တယ်ဒါပေမဲ့စုရဲ့ဒီ tips လေးတခုပြောပြမယ်အဲ့ဒါကလေအဲ့တွေးရမယ့်အချိန်ကိုမပေးလိုက်နဲ့စုပြောရသေးလားတွေးရမယ့်အချိန်ကိုပေးလောက်တဲ့အထိမလုံနဲ့ပြောရမယ်ဆိုရင်ကွာတစ်ခုခုက deadline တစ်ခုနဲ့နင့်ကိုလှုပ်လှုပ်လှုပ်ဆိုပြီးတော့စတိုက်ပြောနေတယ်ဆိုရယ် strategy တော့အရန်စင်ပြေးတယ်စုမနမိုးလင်းချင်းဘာလုပ်လဲဆိုတော့စုမိုးလင်းတာနဲ့အပထမဆုံးရက်မှာအဲ့အချိန်ကိုစလုပ်တဲ့ရက်မှာစု timer ပေးလိုက်တယ် timer ကဘာလဲဆိုတော့အ10 minute timer အဲ့10 minute ပြရတဲ့အခန်းထဲရထွက်မယ်အဲ့တော့အဲ့ဆယ်မိနစ်မှာမိုးလင်းပြီးကဲထိုင်မှာစပြီဆိုတာနဲ့လူက deadline တခုရှိသွားပြီလေအဲ့ခါမှာဒီအုံနောက်ကဒီ champ player လေအချက်ချင်းဘယ်လိုပြောမလဲသူကအပျော်ကြိုက်တယ်အဲ့မြောက်ကအဲ့လိုတခုခုကသူ့ကို hustling လုပ်နေပြီတခုခုက push လုပ်နေပြီဆိုလို့ရှိရင်သူကအဲ့အများကြီးတွေးပြီးတော့သူကသူလှုပ်ချင်တာရေလှုပ်နေရေဆိုတော့ဒီစိတ်ကိုတော်တော်လေးကိုတားမြစ်စေတာအဲ့ deadline ပဲdeadline နဲ့အဲ့ timer ပဲစုတွက်ကတော့အဲ့ timer ပေါ့ဒါကလေပြောရဲဆိုတာကိုယ့်အနေနဲ့မနေ့ဆိုရင်ယုံသွားနေတဲ့သူတွေတယောက်ပေါ့နော်ဒီတာဝန်တွေယူရဲယုံနေသွားမယ်လုပ်เสียရရှိရဲလူတွေဆိုလို့ရှိရင်အဲ့ဒီစုပြောရဲကိုနားလိုက်မှာမဟုတ်ဘူးဟို procrastination ဆိုတာပြုစုအမြဲပြောပါတယ်အချိန်ရှိမှအချိန်ဆွဲတာအချိန်ရှိနေသေးတဲ့ဘဝမလို့အဲ့ဒါအချိန်ဆွဲနေတာအချိန်မရှိတဲ့ဘဝကလူတွေကအချိန်မဆွဲဘူးဒီလိုမျိုး motivation တွေအာဒီလိုဖုန်းဆွဲနေရတယ်အရင်ဟိုစတိုက်လုပ်နေရတယ်သူတို့မှမရှိဘူးသူတို့မှသူတို့လုပ်ဆက်ရှိရလုပ်နေပေါ့နော်ဒါပေမဲ့ဒါကလည်းဟိုအတုံးတယောက်ရဲ့တနေ့တာမှာအားတဲ့အချိန်လည်းမတူထားလိုက်ပါတော့လေအဲ့တော့ဟိုဒီမှာဆိုလို့ရှိရင်စုကစုကို deadline ရတုံးတုံးဘယ်သူမှပေးမဲ့လူမရှိဘူးဖြစ်တဲ့အတွက်ဘာလို့လဲဆိုတော့ကိုယ့်အကူလောက်ရတယ်ကိုယ့်အကူအဲ့ deadline အောင်ပေးရတယ်အဲ့10 minute 10 minute rule ကိုကိုယ့်အကူပေးရတယ်အဲ့10 minutes rule မှာစုအဲ့ရထားတယ်ထပ်ပြရနဲ့သွားတိုက်တယ်။သွားတိုက်ပြရနဲ့ခါရဲရေမချုံမနေ့ပိုင်းရေမချုံဂျင်သွားမှာဆိုတော့ဂျင်သွားပြန်ပြီးတော့မှချိုးရဆိုတော့ခါရဲ roll online နဲ့ sunscreen တွေပါလိမ့်နေပြီးရနဲ့ခါရဲအပြင်ထွက်ပြီးတော့မချားတောက်တယ်မချားတောက်ပြီးတော့ဒီ coffee ပဲတောက်တော့ကိုကြိုက်တဲ့ကိုရဲ့ drinks တခုပေါ့ဒါမှ breakfast ပေါ့နော်ကိုကြိုက်တဲ့ breakfast ကိုကောက်ကိုစားပြီးလို့ရှိရင်ဆိုတော့ခါရဲဂျင်သွားတယ်ဒါပေမဲ့လူရန်တယောက်တယောက်မတူဘူးပေါ့နော်အဲ့ဒါဆိုရင်မန်တပိုင်း routine ဆိုreprogram လုပ်တယ်ဆိုတဲ့အခါမှာအရင်တော့ဆိုလို့ရှင်ဖုန်းကိုအပြင်ဟိုပေါ့အပြင်မှာထားဆိုထားတယ်ဒါပေမဲ့လည်းဖုန်းမသုံးရင်လည်းသူ့ရဲ့အုံနောက်ကဟိုဖုန်းသာမသုံးနေပေမဲ့အချိုးရှိတာကြီးလည်းမလုံးနေပြန်ဦးပေါ့နော်အဲ့ဒါအဲ့အခါမှာဘာသွားစစ်တိလဲဆိုတော့အဓိကကအဲ့ဒီသူ့ရောအုံနောက်ကဘာဆက်လုပ်ရမလဲမသိတော့လို့အဲ့လိုတွေဖြစ်နေတာအဲ့တော့သူ့ဘာတိသွားလဲဆိုတော့ငါ routine ကိုဖန်တီးရဲဆိုတော့သူ့တိသွားတာအဲ့တော့ကိုကအဲ့ဒီဒီအချိန်ဆွဲနေတာ ड़ी ဒီအချင်းတစ်ခုပေါ့တော့ဒီတစ်ခုကိုဆွဲလန်းနေတဲ့ဥစ္စာ ड़ी ဆိုလို့ရှင်ပထမဆုံးလောက်ရမှာမမြင်အောင်ထားခတ်ဝေးထားဒါပေမဲ့အဲ့ဝေးသွားတဲ့အချိန်မှာကိုအုံနောက်ကိုဝေးယုံနဲ့မပြီးသွားဘူးဖြောက်လိုက်ယုံနဲ့မပြီးသွားဘူးပယ်ဖြတ်ယုံနဲ့မပြီးသွားဘူးသိရမှာပါလဲဆိုတော့အဲ့ဒီမှာအစာထိုးနေပါလုံးမှလဲအဲ့ဒီ routine ကိုလုပ်အဲ့ဒါတော်တော်ကိုအကျိုးရှိတယ် Okay အဲ့တော့နောက်ထပ်တစ်ခုပြပြမယ်အဲ့ဒါဆို reprogram နေပါလေဒီနှစ်ပိုင်းကိုလုပ်တဲ့အခါမှာတော်တော်အခုကိုယ့်အကူညာဘက်ဈေးကွက်ပေါ့နော်အမြဲညာဆိုရင် energy ပြည့်လို့ထင်ခဲ့တဲ့သူကကိုယ့်အကူနောက်ပိုင်းမှာတိလာတာမဟုတ်ဘူးငါ energy ကမနှက်မှငါပုံများပါလားဆိုတာစုတိသွားတာပေါ့နော်အဲ့နဲ့နောက်ထပ်အချိန်ကိုစုထပ်ပြီးတော့ရှာရတယ်အစုဘာလို့နောက်ထပ်အချိန်ကိုထပ်ရှာလဲဆိုတော့နောက်ထပ်အချိန်ဆိုတော့စုဖုန်းသုံးတဲ့အချိန်လိုမျိုးကိုယ့်အကူရီဝါဝါပေါ့နော်ရီဝါအဲ့လိုလှုပ်ချင်တာလှုပ်တဲ့အချိန်ကိုထပ်ရှာတယ်။ဘာလို့လဲဆိုတော့တနေ့ကုန် error productive ဖြစ်သွားလာဆိုမဖြစ်သေးဘူးတော့။မဖြစ်ဘဲနဲ့ဖုန်းဆက်သုံးတယ်။အဲ့ဒါနဲ့စုဘာထပ်ပြီးတော့စဉ်းစားလဲဆိုစုပထမ rules အတိုင်းပဲဘယ်အချိန်မှဒီလိုမျိုးဆွဲလန်းမှုကိုလုပ်လဲဆိုတဲ့ schedule ကိုသွားရှာတယ်။အဲ့ဒါဘယ်အချိန်လဲဆိုတော့ညနေ6နာရီလောက်ဆိုရင်အဲ့ဒါလုပ်တယ်။အဘာလို့လဲမသိဘူးနော်။အဲ့တနေ့ကုန်လှုပ်ဆက်ရှက်လှုပ်ပြီးရင်အဲ့အချိန်လေးဆိုရင်စုကအဲ့သွားပြီးတော့အဲ့ဖုန်းလေးကိုပုတ်တဲ့အချိန်ရှိသွားတယ်အဲ့
အဲ့နေစွတ်သွားကြည့်ရယ် okay ငါ mostly အဖုန်းပို့တာဘယ်နေရာမှာလဲဘယ်နေရာမှာလဲဆိုတော့အဲ့စုလုံးနေချစုရယ်ကတင်သားလေးမှာအဲ့ကတင်သားလေးရယ်ဘက်ထရီသွင်းနေသားလေးမှာအဲ့တော့စုဒီအချိန်ကိုဖျောက်ရှင်တဲ့အခါမှာဘာဆက်လုပ်လဲဆိုတော့အဲ့ဒီအချိန်မှာအဲ့ဒီနားကိုစုပြောတာအဲ့နားလေးကိုရပါလေခဏလေးသွားမယ်ဆိုပြီးတော့အဲ့ဒီမြောက်အုံနောက်ပြောတာကိုမလုံးလိုက်နဲ့အဲ့ဒါလေးကိုတစ်ချက်လေးပဲဟိုဘယ်လိုပြောရမလဲသူတွေ့ဖယ်လိုက်သူပြောတာကိုနားမထောင်ပဲတစ်ချက်လေးပဲတွေ့ဖယ်လိုက်အဲ့ဒါနောက်မှာအဲတွေ့ဖယ်ပြီးတော့တစ်ခုခုလုပ်မယ်ဆိုရဲ activities နဲ့ routine တစ်ခုဆွဲသွင်းပြီးတော့အဲ့မနက် routine တိုင်းပဲအညံ့တွေကိုလည်းလုပ်အဲ့ဒါဆိုလို့ရှိရင်အဲ့ productive ကဆက်ဖြစ်တယ်ဘာလို့အဲ့ဒါကိုပြောလဲဆိုတော့အဲ့ဒီဟိုပေါ့နော်ဒီအကယ်လို့ကိုကသူပြောတဲ့စကားကိုနားထောင်ပြီးတော့အော်ရပါတယ်ခဏလေးပဲဖုန်းကြည့်ပါခဏလေးပဲဆိုရဲစိတ်နဲ့ကိုကအဲ့ဒီနားလေးကိုသွားတယ်ဖုန်းလေးခဏလေးသွားကြည့်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့မထင်လိုက်အောင်အချင်းကကြာသွားတယ်တဏှာရောက်ကြရင်လည်းကြာသွားတတ်တယ်အဲ့ဒါနဲ့စုအချင်းရောတခါရဲပြောင်းလိုက်တာကတော့အဲ့ဒီအချိန်မှာဖုန်းကတော်ယုံတယုံအရန်တုံးနေဆိုတဲ့ဥစ္စာအာဒီမသွားတော့ဆိုတဲ့အခါမှာအဲ့ routine တစ်ခုကိုလည်းထပ်ပြီးထည့်လိုက်တဲ့အခါမှာတော်တော်တတ်တာသွားတော့တွေ့တယ်ဆိုတော့ကကိုယ်အနေနဲ့ဒီဖုန်းကိုကိုတုံးနေဆိုလို့ရှိရင်နံပါတ်ဖုန်းပဲအချိန်ဒီသုံးလဲအများဆုံးပဲအချိန်သုံးလဲဆိုတဲ့ data ကိုလိုက်ရှာအဲကိုကကို screen time မှာရှာလို့ရတယ်ဒါမှမဟုတ်ကိုကိုစဉ်းစားပြီးတော့ရှာလို့ရတယ်ပြီးပြန်သွားကြည့်ငါဘနက်လာလောက်အလုပ်တွေလုပ်နေရလဲငါအကျင့်ဘလောက်ကြာပြီလဲပေါ့နှစ်နှစ်လောက်ကြာပြီလားဘလောက်လဲပေါ့ okay အဲ့လောက်တည်နေပြီဆိုလို့ရှင်တော့စူရိုအနေနဲ့အဲ့ဒီအချိန်မှာတခုခုလုပ်မယ်ဆိုရယ် routine ကိုဖန်တီးရမယ်အဲ့တော့စပြီ planning စပြီပေါ့ planning စပြီဆိုရင်စုအာလုပ်စီချင်တဲ့အပိုင်းတွေရှိတယ်အဲ့ဒါကြောင့်စုရရဲ့ဒီလောက်ရတဲ့အလုပ်တွေကိုအခန်းကဏ္ဍခွဲလိုက်တာနံပါတ်၁ကကြတော့စုစာဝတ်နေရေးအတွက်အခန်းကဏ္ဍခွဲရတယ်အလုပ်လုပ်တယ်ဆိုသူများလုံးမှလုပ်တယ်ဆိုလည်း၈နိုင်ဆိုလည်း၈နိုင်ခွဲလိုက်ရတာရှိတယ်။သွားလာတဲ့ဘတ်စကားစီးရစသည်ဖြစ်ပေါ့အဲ့အချိန်လေးဆိုရင်လည်းဒီကိုဘယ်လောက်ထိအချိန်ပေးရမှာလဲပေါ့အဲ့တော့အဲ့ပေးရမယ့်အချိန်တကူခွဲလိုက်တယ်နောက်တစ်ခုကကြတော့ကိုရဲ့ပုံမှန်အချိန်ကုန်တဲ့အချိန်ပေါ့ပြောချင်တာဥမာကိုစီးသွားတာဒါမှမဟုတ်ရှင်ရေချိုးတာဒီပုံမှန်ပေါ့နော်ဒီတိုင်းနေ့တတူလောက်ရမယ့်အလုပ်တွေကိုလောက်ရတဲ့အချိန်ရှိတယ်အဲ့တော့အဲ့အချိန်လေးဆိုရင်လေစုကအတက်နိုင်ဆုံးအချိန်ကိုလေဟိုကစီကုတ်ပေါ့နော်ကစီအကုတ်လို့အရာဆုံးကအချိန်လို့သဘောထားပြီးတော့ကစီကုတ်ဖြစ်ပေါ့နော်အဲ့တော့စုကတော့ရှင်းတယ်စားတာတောက်တာအစားပေါ့နော်စုအစားအစာကိုအကောင်းကောင်းစားတယ်ဒါပေမဲ့စု15မိနစ်ထက်ပိုပြီးတော့အများကြီးလုပ်ပြီးမစားဘူးဥမာကွာဟိုprotein လက်သေးချာစားခြင်းနဲ့ဘာညာဆိုလို့ရှင်စုအရွက်ဆိုလို့ရှင်အိမ်ရှိမှာစိုက်ထားတယ်အဲ့အရွက်ကိုသွားပြီးတော့ခူးတယ်အခူးတဲ့အရွက်ရယ်ကြဲဦးကြော်ရယ်ထမင်းရယ်စားရင်စားလိုက်မယ်ဒါပေမဲ့စုအနေနဲ့ nutrition ဖြစ်သွားတယ်အဲ့တော့ဟိုတခုလို့ရှိရပါတော့ရာတာတနာကိုကြိုက်တဲ့သူကိုကအစားတောက်လေးရမှာကိုယ့်ရဲ့ pleasure ဆိုရဲသူဆိုရင်တော့အဲ့ဒါလေးကိုအချိန်နည်းနဲ့ပို့ပေးရမယ်အဲ့ဒါလည်းမားတယ်မှန်တယ်တော့မဟုတ်ဘူးပေါ့နော်ဒါတော့ကိုဘာမှသွားပြီး pleasure ရှိမှာလေပေါ့အဲ့တော့ပုံမှန်အားဖြင့်လူရန်24နာရီမှာ7နာရီအိတ်တယ်အလုတ်ကသူများဟိုပေါ့နော်သူများစီမှာအလုတ်လုပ်တယ်ဆို7နာရီအလုတ်လုပ်တယ်အဲ့ဒီမှာမှအသွားပြန်နေထားပါတော့10နာရီဆိုရင်18နာရီပေါ့ဆိုတော့6နာရီပိုသေးတယ်အဲ့ဒီမှာမှဆိုရင်မိုးချိုးစားတော့ပြင်စင်2နာရီထပ်ပြီးမယ်ကွာ4နာရီကျန်တယ်အဲ့ဒီ4နာရီကိုစီမံခန့်ခွဲနိုင်တဲ့သူကအဲ့ဒီနောက်ထပ်တနည်းနဲ့နဲ့မှာဘဝပြောင်းတဲ့သူတွေမှာပါတယ်အဲ့တော့ဒါတော့မှတော့တကယ်တော့အချိန်ကိုထပ်ပြီးကစီကုတ်လို့ရတယ်ဥမာထားပါတော့ယုံသွားတယ်သွားလို့ရှိရင်ယုံသွားတာကိုအပြင်ထွက်တာအဲ့အချိန်တွေမှာဆိုရင်လေအဟိုတချင်းနားထောင်တာမျိုးထက်စုကတစ်ခုခုနားထောင်တာကိုလုပ်စီခြင်းလဲဥပမာဟိုဘယ်လိုပြောရမလဲကိုဘာចောင်းလေးလာခြင်းတာလဲကိုဘာကိုစိတ်ဝင်စားရလဲအဲ့စိတ်ဝင်စားရင်စိတ်ဝင်စားတဲ့အရာတွေကိုဒီခက်ကအေးစစ်စစ်နားထောင်လို့ရတဲ့ခက်ပေါ့နော်ဒီသွားလာနေရင်ねအဲ့တော့အဲ့အချိန်လေးမှာကို learn လုပ်လို့ရတာလေးရှိတယ်ဒါမှမဟုတ်ကွာတချင်းနားမထောင်အောင်လည်းမပြောပါဘူးလူရဲကိုယ့်ရဲ့ဒီ fan time လည်းရှိတော့ရှိရင်လည်းကောင်းတာပေါ့ဒါပေမဲ့စုရကဘာစဉ်းစားလဲဆိုတော့တခါလေးရောင်းရင်ဘဝမှာဟိုသူများတွေလောက်ကံမကောင်းဒါမှမဟုတ်သူများတက်ပို့ရုံးကံရတယ်ဆိုတဲ့သူကလေပို့ပြီးတော့သူများတက် smart ဖြစ်ဖို့လိုတယ်ဥမာပေါ့နော်ကိုမမိဘကလည်းချင်းချင်းသာသာအလုပ်ကံရလည်းဟိုရှိပြီးသားရွှေပေါ်မြတင်ဘဝမျိုးဆိုလို့ရှင်တော့တိတ်ပြီးတော့ဒီလောက်ထိစီမံနေစရာမလိုဘူးပေါ့နော်ဒါပေမဲ့ကို့ဘဝမှာကို့ဟာကို့အခုရေက smart ဖြစ်ဖြစ်နဲ့ရွေးချယ်မှုတွေကိုမလုပ်ထားဘူးဆိုလို့ရှိရင်နောက်ထပ်ဟိုပေါ့နော်ဘဝထက်လာမယ်ရှိက future မှာလည်းထပ်ပြီးတော့ဒီပုံစံမျိုးဆက်သွားနေနိုင်တယ်ဆိုတော့ကတခါလေးရောက်ရင်လည်းဟိုကိုသူများလောက်ဟို background တွေပါအခြေအနေမကောင်းရင်ပို့ပြီးတော့သူများထပ်တိုးလို့ရတယ်ဆိုတဲ့အတွေးကိုတွေးစီခြင်းနဲ့
တွေးစီချင်တယ်ဆိုတာခုနပြောလို့ပေါ့နော်ပိုပြီး smart ဖြစ်တဲ့ way နဲ့ဆိုတော့အချိန်တွေကိုအသုံးချမယ်အဲ့တော့ဆိုပါဆိုပေါ့နော်ဆိုလို့သာအကဲလို့ဟိုသူများလုံးမှာလောက်တာ၈နာရီဒါပေမဲ့သွားနေရလာနေရအချိန်လေးမှာကိုဘယ်လိုပုံစံလေးနဲ့ကိုလေးလာတင်လို့ရမလဲပေါ့တခါလေးရောက်ရင်ဆုဆိုလို့ရှင်ဆုဘယ်လိုပုံစံနဲ့တခါလေးအပြင်သွားရင်လေးလာလဲဆိုတော့ကားမောင်းနေရင်တောင်မှအော်ဒီဒါဆိုင်ကသူတို့ဘာလို့လူနေရလဲဘာလို့လူများရလဲဆိုတော့ဆုစဉ်းစားလိုက်တာမျိုးအော်ဒီမျိုးကလူတော့နေတယ်ဒါပေမဲ့သူတို့ရဲ့အဓိကစီးပွားရေးကအဲတိုင်ယာတွေရောင်းပြီးတော့ဒီလမ်းဆိုရင်လောက်တာအဲ့တော့ဒါဆိုရင်တိုင်ယာတွေအများကြီးရှယ်ပုံမှာထားပါတော့တာမွေဆိုရှင်တာမွေဟိုလေတာမွေ3ဆိုရဲចောင်းရှိတယ်တာမွေ3ရဲ့ပြီးနာမှာဆိုရှင်ဒီကားတိုင်ယာဆိုင်နေရှိတယ်ဒီအဲ့ဒါဆိုရင်စုတိတယ်အဲဒါဆိုရင်ဘာရဲမဟုတ်ဘောနော် observation ပေါ့နော်ဒါရန်ကုန်မှာဆိုရင်ဘယ်နေရာမှာဘာရှိလဲဆိုတော့ကိုယ်ဘယ်သူမှပြောစရာမလိုဥပမာထားပါတော့22လမ်းဝင်းကျင်မှာပါရှိတယ်22လမ်းဝင်းကျင်ဒီတရုတ်တန်းသားမှာဆိုလို့ရှိရင်ဆိုတော့ဒီဟိုတင်ကြီးစင်းသားရှိတယ်တင်ကြီးစင်းသားမှာဆိုရှင်ဆိုတော့မုတ်တွေဘယ်ဘယ်မုတ်တွေရှိတယ်ဘာတွေရှိလဲဆိုတော့ဒါ ਈ ဆိုရှင်စုဆိုရင်ဘတ်ကားနဲ့သွားနေကြသူဖြစ်တဲ့အတွက်အဲ့ဒီနားမှာဘာတွေရှိလဲဆိုရင် general knowledge ကိုရသွားတယ်ဆိုတော့ကဘာပြောချင်လဲဆိုတော့24နာရီမှာ8နာရီသူများအလုပ်လုပ်တယ်ဒါမှမဟုတ်10နာရီသူများအလုပ်ကိုကိုက invest လုပ်ထားရဲဆိုရင်တော့မှကိုအနေနဲ့အော်ငါဒီချင်းကသူများအတွက်ပဲလေးဆိုတာထက်ကိုတကယ်သာယူမယ်ဆိုရင်အဲ့၈နိုင်၁၀နိုင်ရလဲကိုကယူလို့ရရနော်စုတိလားစုပြောချင်တာသူများလို့လုပ်တယ်ဆိုပြီးအရာအလုံးကဘွားကြီးရဲ့ဆုံးသွားတာမဟုတ်ဘူးကိုယူတတ်ရင်အများကြီးပဲ network တိတ်ရှိတယ် observation ဆိုလို့လုပ်လို့ရရရှိရပေါ့ထားပါတော့အဲ့တော့ပြောရင်တောင်ရုံအများကြီးဖြစ်နေတယ်အဲ့တော့ဒါကတော့သူတို့ယူလို့ရတဲ့ပုံစံပေါ့နော်ပြီးတော့ကိုဘွားကအများကြီး background မကောင်းဆိုရှင်ဒီအရာဝဲသူတို့ကသွားပြီး focus လောက်အောင်မဟုတ်ဘူး okay အဲ့ဟာနေပြီးတော့သူတို့ပိုကောင်းတဲ့ outsmart ဖြစ်ရမှာတိလာအဲ့ဒါသူတို့ပို့ပြီးတော့သူများထပ်ပို့ပြီးတော့တော်လာစီမဲ့အချက်တည်းကအဲ့သူများထပ်ပို့ပြီးအားနေခဲ့တဲ့ဘဝတွေကနေတော်လာစီတဲ့အချက်တွေကိုမွေးမြူပေးတာပဲဆိုတော့ကအခုဒီအချိန်တွေကိုအသုံးချတဲ့ပုံတွေပြောလိုက်ပြီးပြီးတော့စားတောက်တဲ့ပုံမှာဆိုလို့ရှင်လည်းအတက်နိုင်ဆုံးကတိကထအရန်များတဲ့ဥစ္စာတွေကိုရှောင်ပေါ့နော်ရှောင်ဆိုတာဟိုပြောချင်တာအာဟာရမပြည့်အောင်စားခိုင်းတာမဟုတ်ပြည့်ပြည့်စုံစုံစားသို့တော့ဒီအတွက်ကိုပဲအချိန်နဲ့အရန်ကုန်တာမျိုးမလုပ်နဲ့ဒါအစားတောက်မှမဟုတ်ဘူးအရာအလုံးမဟုတ် main clay ဆိုလို့ရှင်လဲဟိုအမြင်အလားအပါနဲ့ skin care ကြီးမှာပဲအကြာကြီးဟို invest တွေလုပ်အချိန်နဲ့အကြာကြီးလုပ်နေရမလုပ်နဲ့စုကရန်အလားကုန်ထုတ်ပေးမယ်အဲ့လောက်ထိစုအချိန်တစ်ခုယူပြီးတော့လုပ်တဲ့အထဲမှာမရှိဘူးပေါ့နော်အခတ်တော့တော့လက်လက်ပဲပြင်သွားချက်ရှိလားအလားဘလောက်ပြင်မယ်အလားနိုင်ရင်ခွက်တက်ပို့ဘယ်တော့မှမပြင်ဘူးအရင်တော့ကကြာတဲ့၃နိုင်လောက်ကြာရင်ကြာမယ်အခုကတော့အချိန်ကတိတ်ရှားတာဖြစ်တဲ့အတွက်နိုင်ရင်ခွက်တက်ပို့ပြီးအချိန်ကုန်မခံအဲ့တော့ကသူတို့မှာဒီ session နိုင် session နိုင်ဆိုပြီးသူပြောထားတယ် HA 7နိုင် 10 နိုင်ရဒီသူများအလုပ်ခုဆိုရင်သူများအလုပ်မှာလုပ်တယ်ဆိုရင်လည်းဘယ်လိုမျိုးအမျက်ထွက်အောင်လုပ်အောင်လဲဆိုတဲ့အပိုင်းကိုသူပြောပြီးပြီ HA မှာဆိုရင်လည်းပြပြဝါ8ပေါ့နော် okay ကျန်တဲ့6နိုင်အဲ့6နိုင်မှာဆိုလို့ရှိရင်2နိုင်ရလဲဒီပုံမှန် day to day လုပ်ဆက် share ဥစ္စာတွေလုပ်တယ်ဆိုတော့4နိုင်ကျန်တယ်အဲ့4နိုင်မှာဒီဖုန်းသုံးနေမဲ့အစားမှာစပြီးတော့တွေးရမယ်ဒီ podcast ကိုစဉ်းစားနေတဲ့အချိန်မှာပဲဖြစ်စေငါဘယ်လိုပုံစံလိုချင်တာငါဘယ်လို lifestyle လိုချင်တာလဲတေချာပေါ့တော်တော်များများလိုချင်တဲ့ lifestyle ကကိုကဝန်ထမ်းလုပ်မယ်ဆိုရင်လည်းအိမ်ကနေပြီးတော့ပေါ့ပေါ့ပါလှုပ်ရတဲ့အလုပ်ကိုလုပ်တဲ့ဝန်ထမ်းကိုဖြစ်ချင်းလောက်လိမ့်မယ်ထင်တယ်ပေါ့ပေါ့ပါပါဆိုတာလေးသူကအလုပ်ကိုမပင်မန်းဘူးပေါ့ပေါ့ပါပါလေးနဲ့ဆိုရဲအတွေးတော့မတွေးစီချင်ဘူးเนาะဘသူအလုပ်ပဲဖြစ်စေကိုအလုပ်ပဲဖြစ်စေဘာပဲဖြစ်စေသူတို့အလုတ်ကတော့ဘတော်မှဒီကို next level ရောက်ချင်တဲ့သူတယောက်ကရရလေငါအလုံနေရင်ပြီးရောဆိုတဲ့အတွေ့ရလုံးဝထားလို့မရဘူးကို့အလုံမှာတော့လကောင်းသူများအလုံမှာတော့လကောင်း walk hard ဖြစ်ကိုဖြစ်ရမယ် walk smart လည်းဖြစ်ရမယ် walk hard လည်းဖြစ်ရမယ်အလုတ်ကိုရေကုန်ရေကန်းစူးစားချင်တယ်ဆိုတဲ့သူတယောက်ဖြစ်ရမယ်ဆိုတဲ့ mindset ကိုအခုတည်းကတွေးပေါ့နော်အဲ့တော့ကိုကအဲ့ remote job ကိုလုပ်ချင်တယ်ပေါ့ okay ဒါဆိုရင် remote job ကဒီခက်မှာပါရခက်စားလဲမြန်မာနိုင်ငံမှာပါရခက်စားလဲဒါမှမဟုတ်သူကဟိုသူများအလုပ်သူများနိုင်ငံမှာဒီလိုအလုပ်လုပ်ချင်တာ okay ဒါဆိုရင်သူများနိုင်ငံမှာဟို remote job တွေကပါရခက်စားရလဲအဲ့တော့ကိုသွားချင်တဲ့နိုင်ငံပေါ်မူတည်ပြီးတော့ကိုစပြီးတော့တင်ယူရမယ်ဘာမှမတင်ယူရတော့မှစုဘာတင်ယူစပြီးတော့တင်ယူစီချင်လဲဆိုတော့ AI ကိုကောင်းကောင်းသုံးတက်စီချင်တယ် AI ကိုဘယ်လိုသုံးရမလဲဆိုပြီး comment မမှန်နဲ့နော်ဘာလို့လဲဆိုတော့ internet ကိုကောင်းကောင်းသုံးနေတက်တာဖြစ်တဲ့အတွက်ပြီးတော့စုကိုဒီအတန်းနားထောင်နေ YouTube မှာအနည်းဆုံးကိုကသိနေပြီဖြစ်တဲ့အတွက်ကိုကကို search box မှာသွားရှာလို့ရတယ် Google သုံးလို့ရတယ်တကယ်ပြောင်းချင်တယ်ဆိုလို့ရှင်ဒီတယောက်ချင်းစီကိုမေးနေပြီးတော့မှပြောင်းနေဆိုတာအဲ့တကယ်ပြောင်းချင်တဲ့ level မရောက်သေးဘူးအဲ့တော့အဲ့အစားကိုတိုင်း
စပြီးတော့လုပ်ကြည့်အဲ့တော့စုကတော့ recommendation တွေကကိုယ်အနေနဲ့ဟိုအလွယ်ကူဆုံးဆိုရင် content creation ပြီးတော့ content ဟိုပေါ့ copywriting ပေါ့အဲ့တော့ဒါဆိုရင်မြန်မာမှာလည်းအဆင်ပြေတယ်အာပြီးတော့ကိုကအင်္ဂလိပ်စာပါရတယ်ဆိုလို့ရှိရင်ကိုကသူများနိုင်ငံမှာဆိုလို့ရှိရင်ငါအင်္ဂလိပ်စာကောင်းကောင်းရတယ်ငါအဲ့အတွက်အဲဒီလုပ်တွေလုပ်လို့ရတယ်ပေါ့အဲ့တော့ဒါတွေလည်းလုပ်ရတယ်နောက်တစ်ခုကကြတော့လေအာ mobile app development နေလဲသူတို့လုပ်လို့ရတယ်ဒါဒီ mobile application developer ဆိုလို့ရှိရင်တကယ်သာလုပ်ချင်နေဆိုလို့ရှိရင် AI နေလဲအရင်ခေတ်စားနေရခေတ်ဖြစ်တဲ့အတွက်အများကြီးကို free သင်လို့ရနေရတယ်ရှိပါတယ်ပြီးတော့ video editing ပေါ့ video editing ဆိုရင်လည်းအခုဆို software တွေ free ကွယ်သိလားအဲ့ဒါဒါဒီမတော့သုံးပြီးတော့လေ့လာလို့ရတယ်ဒါမှမဟုတ်လေ Notion ပေါ့ Notion application ဆိုရင်လုံးဝ free ဒါပေမဲ့ဒီ iary ဆိုလို့ရှိရင်ကိုတကယ်လေ့လာချင်တယ်ဆိုရင်ဖုန်းတစ်လုံးနဲ့လည်းလေ့လာလို့ရတယ်ဒါမှမဟုတ်ကိုကအလုပ်ရှိရဆိုရင်အလုပ်မှာကိုက laptop မရှိရသူကအလုပ်ရှိရဆိုရင်အလုပ်က laptop မှာကိုသုံးကြည့်ပေါ့စုဆိုရင်စုပထမဆုံး2016တုန်းကစအလုပ်လို့တော့စုမှာ laptop မရှိဘူးအဲ့ရုံးက laptop ကိုသုံးချင်တော့ဘာလုပ်လဲဆိုတော့ဟိုတတိယ၈နိုင်ပဲလူတိုင်းအလုပ်စင်းတာလေဒါပေမဲ့စုကအလုပ်ကိုတတိယကို request လုပ်တယ်စုကို၁၀နိုင်အလုပ်လုပ်ခွင့်ပေးအာစုဒီ၂နိုင်ကိုဘာလို့လဲဆိုတော့ဒီ laptop ကိုသုံးချင်လို့အဲ့တော့သူတတိယပြောတယ်ရှာရလုပ်လို့ရတယ်ဒါပေမဲ့အကဲလို့အမြင်မတော်တာအလုပ်မှရှိတယ်ဒီပေါ့နော်စုက construction အလုပ်ကိုအဲ့တော့ရှိတယ်ဆိုလို့ရှိရင်ကျန်တဲ့သူတွေကိုလည်းအဲ့ချိန်မှာနည်းနည်း manage လုပ်ပေးပါပေါ့ရရလေ၂နိုင်ပို့လုပ်လို့ရတာကိစ္စမရှိဘူးဟိုဒါပေမဲ့ကိုအဲ့ချိန်မှာ laptop မရှိဘူးဖြစ်တဲ့အတွက်အဲ့ laptop လေးသုံးဖို့ကစုအတွက်အရေးကြီးဆုံးပဲပေါ့နော်အဲ့တော့အဲ့ချိန်မှာဆိုလို့ရှင်စုစပြီးတော့အဲ့ဒီဒီ software တွေကိုကျွမ်းကျင်အောင်လုပ်တယ်အဲ့တော့ကတော့ဘာခေတ်စားလဲဆိုတော့ Excel တို့ဒီ Word တို့လောက်ပါပဲဒါပေမဲ့အဲ့ဒါကိုပဲလေ့ကျင့်ဖို့အတွက်ကိုလုပ်တာပေါ့နော်အဲ့တော့နောက်ကျတော့ဒီကိုက printer မရှိဘူးပေါ့နော်ကိုကအဲ့တော့ကစပြီးတော့ဟိုစက်ပြားလေးလုပ်တဲ့ခါမှာ printer မရှိဘူးဆိုတော့အဲ့ရုံးက printer ကြီးနဲ့သုံးပြီးလုပ်ရတဲ့အားဖြစ်တဲ့အတွက်သူများ၈နိုင်အလုပ်စင်းစု၁၀နိုင်အထိအလုပ်လုပ်တယ်ဟိုစိုးရောကဘာပြောချင်တာလဲဆိုတော့တခါလေးပေါ့နော်ဟိုအခွင့်အရေးကိုရရင်ရတယ်လို့ယူတတ်ရတယ်အဲယူတတ်ရတယ်ဆိုတဲ့ဥစ္စာမှာဟိုကိုကအယူကြီးပဲလည်းမရဘူးပေါ့နော်သူများပြန်တောင်းဝင်လည်းပြစ်တတ်ရတယ်ပေါ့အဲ့တော့ဒါလေးရှိနိုင်တယ်အဲ့တော့ကိုဗီဒီယို editing နဲ့ UX UI design တွေဒါတွေကိုလေ့လာတာတွေပြီးတော့ကိုက marketing မှာကောင်းကောင်းဟိုပေါ့content creation တွေပါရတယ်ဆိုလို့ရှိရင်တော်တော်များအခုအလုပ်တွေက remotely လုပ်လို့ရတဲ့အလုပ်တွေအများကြီးရှိတယ်အဲ့တော့တခုရှိတာကကိုကဟုတ်ပြီကို့အလုပ်ကအပြင်သွားပြီးတော့လုပ်ရတာကိုမချိုက်ဘူးဆိုလို့ရှိရင်ကို့အနေနဲ့အနည်းဆုံး computer ကနေပြီးတော့စီမံခန့်ခွဲတဲ့ skill ကိုတတ်မှရမယ်အဲ့တော့ကစုခဏပြောရင်24နာရီမှာ4နာရီကျန်တယ်နော်အဲ့4နာရီမှာစုတို့အဲ့ဒီအပိုင်းမျိုးစုတို့ skills တွေဖြည့်လို့ရတယ်အဲ့တော့ဟုတ်ပြီဖုန်းပါလို့ဆွေးနေရလဲပေါ့အဲ့အပိုင်းတွေကမှဖြည့်ဖို့မလိုနေဘူးလားပေါ့အဲ့တော့ဒါတွေကိုစုတို့စပြီးတော့လုပ်လို့ရတယ် okay မစုအရန်ရှုပ်သွားပြီကွာဘာလို့မှမလဲလဲမသိတော့ဘူးမသိချင်တော့ဘူးဒါပေမဲ့အလွယ်ကူဆုံးတစ်ခုပဲပြောโอเคပြောမယ်အဲ့ဘာလဲဆိုစာဖတ်စာဖတ်ပါစာကိုဘယ်မှာဖတ်ရမလဲမသိဘူးမသိဘူးလား AI ဝင်ပြီငါကို ebook တွေ free ဘယ် website ကနေ download လုပ်ရလဲပြပေးအဲ့တော့အဲ့လိုမျိုးဥစ္စာနေစာပြီးစာဖတ်အဲ့တော့ဟိုဒါမှမဟုတ်ဘူးစာလဲမဖတ်ချင်ဘူးမဆူရယ် focus နားထောင်သူများလုပ်ပြီးသားဟာ focus ကိုပြန်နားထောင်အဲ့တော့ဟိုဘာပြောချင်တာလဲဆိုတော့သူတို့မှာနီးလမ်းမရှိအောင်အဖြေရှိရယ်အဲ့တော့အဲ့ဒီဟာတွေကိုအဖြေနဲ့အစားထိုးပြီးတော့လုပ်ရမှာသူတို့ကအခုဟုတ်ပြီစပြီးတော့ဒီ podcast ကိုနားထောင်တဲ့အခါမှာကိုယ်အနေနဲ့ဖုန်းကင်ခြင်းဖုန်းမဆွဲခြင်း okay ရတယ်ဖုန်းမဆွဲခြင်းဖုန်းကဘာလို့ဆွဲလဲအုံနောက်ရဲ့အလုပ်လုပ်ပုံချောင်းကိုပြောပြပြီးကိုယ့်ဟာကို blame လုပ်နေတော့သူတို့ skills set ဒီမှာဖြည့်ရမယ့်ဥစ္စာကိုစပြီးတော့ဖြည့်မယ်အဲ့ခါမှာ routine တွေစဖန်တီးမယ် routine တွေစဖန်တီးရဆိုလို့ရှိရင်ခုနကသူပြောရင်၄နာရီပို့ရဆိုတဲ့အရာပေါ့အဲ့၄နာရီပို့ရဆိုတဲ့အရာမှာဆိုတော့၄နာရီလုံးလုံးဆရာမလုံးဘူးเนาะတနေ့ကိုအနည်းဆုံးကိုယ့်အတွက်ကိုယ်လေ့ကျင့်မှု၃နာရီလောက်ပဲလုပ်၃နာရီသုံးမှု၂နာရီလောက်ပဲလုပ်ဖြစ်နိုင်တော့ကိုကဟိုတဘွားလုံးဘာမှမလေ့ကျင့်တာဟုတ်အသက်ကလည်းအရွယ်တစ်ခုရောက်နေပြီဆိုရင်တော့သူက၃နာရီလောက်လေ့ကျင့်စေချင်တယ်အဲ့လိုပြောလို့ဟိုအားငယ်တယ်မငယ်ဘူးဆိုတာထက်အမှန်တိုင်းပြောမယ်ကွာဟိုလူတွေရဲ့စိတ်ခံစားချက်ဆိုတာအသက်ကစုဂရိုင်းလဲ30နီးပြီပေါ့နော်28နဲ့အခုအဲ့တော့30ဝန်းကျင်အထီကိုကိုဟာဘာတစ်ခုမှဘာဆိုဘာမှမတက်ခဲ့ဘူးဆိုရင်အမှန်တရားကနည်းနည်းတော့ခါတယ်ဘသူအားမှကိုကိုနေရာပေးချင်မှာမဟုတ်ဘူးကိုဘွားခက်ခဲလိမ့်မယ်ဘာလို့ဒါတော့မှဒီစကားကိုပြောလို့ရတယ်ဆိုတာကသူတို့မှာ30ဆိုတာကောင်းကောင်းစူးစမ်းလို့ရတဲ့အရွယ်အကောင်းကြီးရံသေးတယ်။သိလား။အရွယ်အရန်အကောင်းကြီးရံသေးတယ်။အဲ့တော့ဒီ30မှာသူတို့အခုမှတနည်းကို3နိုင်လောက်မှ invest မလုပ်ဘူးဆိုလို့ရှင်ဒါဟာ
အများကြီးနှောက်ချခဲ့နေနိုင်တယ်။ပြောရင်းထဲမှာ၄နိုင်အချိန်မှာခုန၃နိုင်ပေါ့နော်ပြောလိုက်တယ်ပြီးတော့၁နိုင်ရောအတက်နိုင်ဆုံးနောက်တစ်ခုပြောအောင်မယ်လေ့ကျင့်ခန်းလုပ်ပါဘာဖုန်းပဲဆွဆွဘာပဲလုပ်ချင်ဘာမှကိုကကိုယ့်ကိုကွန်ထရိုးမရတော့လို့ရှင်လေ physical ကို try ကြည့်စုစိတ်ပိုင်းဆိုင်ရာမှာတော်တော် control လုပ်လို့မရတဲ့အချိန်မှာစုရတာတစ်ခုရှိတယ်အဲ့ဒါလေ့ကျင့်ခန်းလုပ်တာအဲ့လေ့ကျင့်ခန်းလုပ်တဲ့နောက်မှာကိုယ့်ရဲ့အဲ့ဒီအတွေးခေါ်တွေရောဒီ confidence ကိုကဘာမှမဆိုင်တော့ဆိုခုလေ့ကျင့်ခန်းစတိုင်းလောက်တာ3လထေစပြီးတော့စပြီးတော့နည်းနည်းဝင်ပြီအဲ့တော့မပြည့်တော့မပြည့်သေးဘူးဒါပေမဲ့3လရဲစဝင်တော့မယ်အဲ့တော့ဘာစပြီးတော့ပြောချင်လဲဆိုတော့ဆိုအဲ့ဒါကတော့ coffee ဖြတ်တဲ့အချိန်မှာဘလို့ဖြစ်လဲလေ့ကျင့်ခန်းစတိုင်းလောက်တဲ့အချိန်မှာဘာတွေပြောင်းလဲဆိုရဲဟာမှလည်းအသေးစားပြောထားတယ်ဒါပေမဲ့ဒီမှာလည်းအကြမ်းမြင့်လေးပြောမယ်ပထမဆုံးလေ့ကျင့်ခန်းဒီစလုပ်တဲ့ခါမှာတလကဘာမှ result ရမှာမဟုတ်ဘူးပြီးတော့စိတ်ညစ်လိုက်မယ်ဒါပေမဲ့အခုဇက်တိုက်လေ့ကျင့်ခန်းလုပ်တဲ့အခါမှာအခုဆိုရင်လေ့ကျင့်ခန်းမလုပ်ရင်လူကယူတော့မယ်ယူတော့မယ်ဆိုတာအဲ့ဒါကအရင်တော့ကလူတွေပြောတာကိုမယုံကိုယ်တိုင်လည်းတစ်ခါမှဒီလိုမျိုးခံစားချက်မျိုးမဖြစ်ဘူးပြီးတော့ဒီနေ့ podcast လေးတခုနားထောင်တယ်ဒီဟိုရုပ်ရှင်ပေါ့နော်ဒီအင်္ဂလန်မင်းသားတယောက်ရဲ့ interview ပေါ့နော်သူကဆက်လက်ဟို sorry ဒီအရက်ကိုဖြတ်လိုက်တယ်အရက်ဖြတ်လိုက်တဲ့အခါမှာသူအရက်ဖြတ်တယ်ဒီ habit တစ်ခုကို forming လုပ်တယ်ဆိုတဲ့အခါမှာပေါ့နော်6အခုပေါ့နော်6လလောက်အရက်ဖြတ်ပြီးတဲ့အခါမှာသူ့ဘဝမှာအပျော်ဆုံးပဲအပျော်ဆုံး stage ကိုရောက်သွားတယ်။အဲ့နဲ့သူ့ဘာတော့အဖြစ်ချင်းစဉ်းစားလဲဆိုတော့ဟာလို့ငါလဲလို့ချင်းကိုစဆော်တော့တလမှာဘာမှမသိတာအောင်နော်။ဒါပေမဲ့စပြီးတော့3လ4လလောက်မှာဒီ stage ကငါဘဝမှာနေထိုင်လို့အကောင်းဆုံးပါလားဆိုတဲ့ stage ကိုအဲ့လောက်မှာသွားပြီးတော့တွေ့တာ။အဲ့ဒီမင်းသားရဲ့အကြောင်းလေးလည်းနည်းနည်းပြောပြအောင်မယ်။ဘာလို့လဲဆိုတော့ဒီ happy performing ကိုသူကအတူတူလုပ်နေကြတဲ့သူတွေဖြစ်တဲ့အတွက်ဒါလေးကိုသိစေချင်တာပေါ့နော်။ဒီ internet မှာမြဲမြဲမှာပေါ့လေ။ရလက်ကိုမမျောလင်းနဲ့သူကဒီလုပ်နေတဲ့ process ကိုပဲကိုယ့်အကူကြိုက်နှစ်သက်အောင်နေပါဆိုတာမျိုးပေါ့နော်။ Love the process not the result ဆိုတဲ့ quote လေးကိုအမြဲကြားပို့လိုက်မယ်။အဲ့ဒါကိုအမှန်တမ်းပြောရင်ကိုယ်တိုင်မလုပ်တော့ကဟိုသဘောတရားပဲနားလဲ information မရှိဘူးဒါပေမဲ့ insight full မဖြစ်ဘူး insight full ဆိုတာအတိအမြင်ကနေခံစားရတဲ့ခံစားချက်မျိုးမသိခဲ့ဘူးအဲ့မင်းသားကဘာပြောလဲဆိုတော့ तू ကတူတယ်ဘာလို့အရက်ကိုဖြတ်မယ်ဆိုပြီးတော့တနေ့ကျရင်ရက်ဖြတ်မယ်ကွာဆိုပြီး तू ဖြတ်ခဲ့တာမဟုတ်ဘူးတဲ့အဲ तू ဘယ်လိုမျိုးစဖြတ်လဲဆိုတော့တဲ့ तू ကအဲ့ပေါ့နော် तू Christmas ပြီးရင်နောက်မှာ तू ရက်ကိုစတိုင်းတောင်းရင်းနဲ့အာ तू ပေါ့နော်ကဲပေါ့နော်အရက်ကသူငယ်ချင်းနဲ့ပြင်သွားလို့ရှင်လေစရိတ်တောင်းရင်တောင်းလေသူပါစဉ်းစားဆိုငါအရက်ဒီ alcohol problem ပေါ့နော် issues များရှိနေလေလားဆိုပြီးတော့ तू စပြီးတော့ तू ဟာ तू ကြောက်လာတယ်တဲ့အဲ့နဲ့ तू ပါစဉ်းစားဆို okay ငါတဲ့ငါ့ကိုငါ challenge လုပ်တဲ့အနေနဲ့တလားလောက်မတောက်တော့ဘူးကွာပေါ့နော်ဘာလို့လဲဆိုတော့တလားလောက်မတောက်တော့ဘူးဆိုလို့ရှင်ဒါငါကငါဒါဟိုပေါ့ဆွဲလန်းမှုမဖြစ်နေဘူးဆိုတော့ငါယုံကြည်နိုင်တယ်ပေါ့လေအဲ့နဲ့ तू ဘာရမဟုတ်ဘူးပေါ့နော်ပြီးလို့ရှင်တော့ AC ပြန်တောက်မယ်ဆိုရယ်စိတ်နဲ့ခဏလေး तू မတောက်တာအဲ့တော့အဲ့ရနေပြီးတော့တလားကြော်တဲ့အခါမှာသူအဲ့အရက်ကိုဆက်ပြီးတော့အရန်ကိုတောက်ချင်တဲ့စိတ်က addiction ကဆက်ရှိနေတော့မယ်အဲ့နဲ့ तू ဘာဖြစ်လဲဆိုတော့ငါပေါ့နော်ငါ့ရဲ့စိတ်ကိုငါမနိုင်သေးဘူးဆိုတာသိချာနေအဲ့မှာ तू ထပ်ပြီးတော့ဘာလုပ်လဲဆိုတော့ငါကွာတဲ့6လလောက်ထိငါမတောက်တော့ငါမွေးနေပေါ့နော်ငါမွေးနေအထိကိုငါမတောက်တော့ဘူးအဲ့ဒါနောက်6လပေါ့အဲ့အချိန်ထိမှဒါငါမတောက်ခဲ့ဘူးဆိုလို့ရှင်ဒါငါလုံးဝ alcohol problem မရှိဘူးဆိုတာသိချာတယ်ပေါ့နော်အဲ့အတွက်ငါလုံးမယ်ဆိုပြီးတော့သူ့အတူ limit ကိုထပ်ထပ်တိုးပြီးတော့မတောက်တာအဲ့6လအခုတကယ်ပြည့်သွားတဲ့အခါမှာတဲ့ငါတောက်မလားဆိုရင်ငါမတောက်ချင်တော့ဘူးလေဘာလို့လဲဆိုတော့ငါဘဝမှာအခုလောက်ပေါ့နော်ဟိုအိတ်တာစားတာရောဒီခန္ဓာကိုယ်ကပြောင်းလဲပြီးတော့အကောင်းဆုံးကငါအခုမှစပြီးခံစားရတာတဲ့အဲ့ဒါကို तू ပြောတဲ့အခါမှာစုလုံးဝကိုအလင်းပွင့်သွားတယ်ကားလို့ကောင်းလိုက်တဲ့အတွေ့လေးပေါ့နော်ကော်ဖီစဖြတ်မယ်ဆိုတော့ကလေအာငါကော်ဖီကဘာဖြစ်တယ်ကော်ဖီကဆိုးကျိုးရှိရင်မကောင်းဒါရီစုဘာမှမတွေ့ဘူးကော်ဖီဆိုလည်းအလောက်ကြီးဆိုးကျိုးကြီးရှိနေတယ်အရာလည်းမဟုတ်ဘူးတဲ့တော့ခန္ဓာကိုအလုံးလုံးပုံချင်မတူစုနဲ့မတည့်ဘူးဒါပဲdehydration ဖြစ်တယ် dehydration ဖြစ်တဲ့နောက်ပိုင်းမှာဒီဖြစ်တဲ့ process တွေရှိရဲအဲ့ဒါတွေစုမကြုံချင်ဘူးပေါ့အဲ့အတွက်ဖြတ်တာတော့ပဲဒါပေမဲ့အဲ့ချိန်မှာတော့တစ်လုံးမတောက်ဘူးဆိုပြီးတော့ဖြတ်တာမဟုတ်ဘူးအဲ့လောက်ထိ commitment စိတ်ကြီးအကြီးနဲ့လုပ်တယ်ဆိုလို့ရှင်လဲစုကပြန်ပြန်တောက်မိသွားတယ်အဲ့တော့စုဘာသွားပြီးစဉ်းစားမိလဲဆိုအဲ့ habit တရားလေးသူကအကြီးတွေးလိုက်တာတဲ့ဒီလောက်တော့မကယ်ထားလိုက်ပါတော့ငါဒီလောက်ကိုဖြတ်လိုက်တော့မယ်ဆိုပြီးစိတ်နဲ့ဖြတ်လိုက်တာအဲ့ဒီခါမှာစုကဒီပေါ့နော်တလားလောက်မှာစုအတွက်ကတော့ပေါ့နော်ကော်ဖီကိုပြောတာပေါ့နော်အရက်တော့မပြောဘူးအရက်ကကိုယ်လည်းမစွဲနေတော့မသိနေဘူးဒါပေမဲ့တလားလောက်မှဒီခန္ဓာကိုယ်ရဲ့ဒီပြောင်းလဲမှုပေါ့နော်အဓိကတော့ main clay ဆိုဒီ skin ရဲ့ပြောင်းလဲမှုကိုမြင်ရတဲ့အခါမှာအရန်ကို
ကျင့်တ်သွားတာဖြစ်တဲ့အတွက်အဲ့ဒီကနေပြီးတော့ရတဲ့ဒီ process ကိုခြိုက်သွားတဲ့အတွက်ဒီတောက်ပါအလကားလာပြီးလို့တောက်ပါဆိုတာတော့မတောက်ချင်တော့တာဆိုတော့က happy forming တကူကငါတနေ့မှာတပွားလုံးပြောင်းမယ်ဆိုရဲစိတ်နဲ့စရတာမဟုတ်ဘူးငါဟုတ်ပြီငါဒါလေးကိုငါစပြီးတော့ကိုယ့်အကူလုတ်ကြည့်မယ်ကွာဆိုပြီးတော့ခဏဖြတ်ကြည့်လိုက်တယ်ဖြင်းဖြင်းနဲ့အဲ့ဒီကနေပြီးတော့ဆိုလိုလုတ်တဲ့လုတ်ဆောင်ချက်တွေကိုသဘောချလာရင်းနဲ့ဆွဲလန်းလာတာအခု gym ဆိုတဲ့အခါမှာလည်းအတူတူပဲရင်တော့ဆိုရင် gym ကိုအများဆုံးစုစုပ်ပူတာတလပြည့်ပြီးတိုင်းအများရန်ပြတ်တယ်ဘာလို့လဲပေါ့ဘာလို့လဲဆိုတော့တကယ်တော့စုကလှချင်းလို့ဆိုနေတာစုအခုကျတော့ဆော့တဲ့ဥစ္စာစုလှတာကြီးဘာတခုမှစိတ်မပူစိတ်လည်းဝင်စားအောင်ဘလာကြီးဖြစ်သွားမှကြီးဘာလဲစိတ်မဝင်စားအောင်စုဘာလို့ဆိုလဲဆိုတော့ဟိုဆော့ပထမတော့အမှန်တိုင်းပြောမယ်နော်သုံးပတ်တလလောက်မှာတော့လေအခန်းစားချက်တွေအရန်ကောင်းနေဆိုတော့ဖြစ်မနေဘူးဒါပေမဲ့တလစပြီးကြိုးတဲ့အခါမှာတော့ဂျင်ဆော့လာရင်ပေါ့ပါသွားပြီးတော့အုံနောက်ကအရန်တွတ်တွတ်လတ်လတ်နဲ့အလုံးလုံးလာနိုင်တဲ့ productive ဖြစ်လာတဲ့ feeling ကိုကြိုက်လာတယ်။ဒါပေမဲ့ချက်ချင်းပေါ့ပါတာအရန်ဘာမှမရှိသေးဘူး။ဟိုအရန်ကြီးပေါ့နော်ဒီလို reset တွေမရသေးဘူးပေါ့။ဒါပေမဲ့နောက်တလလောက်ကျတော့ဘာဖြစ်လာလဲဆိုတော့လူကဒီ muscle group တွေက strong ဖြစ်လာတဲ့ခံစားချက်ကတတော်ရှိလာတာ။အဲ့ခါမှာကိုယ့်အကူယုံကြည်မှုလည်းရှိလာတယ်ပြီးတော့ခန္ဓာကိုယ်ကဟိုဆန့်ဆန့်ပြပြန်းနဲ့ရှိလာတဲ့စိတ်ပေါ့နော်အဲ့အရာကိုကြိုက်လာတယ်အခု3လလောက်ထဲကိုဝင်လာတဲ့အခါမှာကျတော့ဘာကြိုက်လာလဲဆိုတော့ဒီဆော့ပြီးလိုက်တိုင်းမှာရတဲ့ dopamine ပေါ့နော်ဒီ happy hormones ကဘာနဲ့မှမလဲနိုင်တာအဲ့တော့ဒီ process ဒီလိုမျိုးနေ့တိုင်းသွားနေရပြီးတော့ဒီခန္ဓာကိုလှုပ်ရှားမှုလေးရှိနေရတာကိုကြိုက်သွားတာ reset ကိုကြိုက်တာမဟုတ် reset ပါရလာရင် bonus ပေါ့နော်နှစ်ဆင့်ကြိုက်တာပေါ့အရင်က reset ကိုပဲကြိုက်တာအဲ့တော့ reset မရရင်စိတ်ညစ်ပြီးဘာမှဆက်မလုပ်တာအခုကျတော့လုံနေရတာကိုကြိုက်တာအဲ့တော့လုံနေရတာကိုကြိုက်တာဖြစ်တဲ့အတွက် reset ရရင် bonus ပဲ reset မရလည်းဆက်လုပ်နေမှာပဲဒီလုံနေရခြင်းကိုပါပျော်ရွှင်နေတာအဲ့တော့စုပါပြောချင်လဲဆိုတော့လေအခုဆိုလို့ရှိရင်ဖုန်းကိုကိုမဆွဲလန်းခြင်း social media မဆွဲလန်းခြင်းဘယ်အရာကြောင့်ပဲဖြစ်ဖြစ်စုကကောင်းနေဆိုရယ် habit ကိုအတူတူလုပ်ကြခြင်းလဲလုပ်ခြင်းနဲ့ပိုကောင်းခြင်းနဲ့အဲ့တော့ဒီဆွဲလန်းမှုတွေအကုန်လုံးကဆက်စားခြင်းဖြစ်တဲ့အချိန်ကကောင်းမှာမဟုတ်ဘူးနည်းနည်းလေးဒီအုံနောက်ကဒီ computer brain ကဘာဆက်လုပ်ရမလဲမသိဘူးဆိုပြီးတော့ကြောင်တောင်နိုင်နေရရှိနေပဲပြီးကိုယ့်ရဲ့ဒီ monkey brain ကလည်းကိုယ်ဟိုဒီအုံနောက်ကနေပြီးတော့လေဒုံဒုံဒုံဆိုပြီးတော့ဟိုဖုန်တွေတီးနေပြီးတော့ဟဲ့နင်တခုခုလှုပ်တော့ဒါဒီဟာလေးသွားလှုပ်လိုက်သွားဘာမှအရေးကြီးရလှုပ်နေနဲ့အရေးကြီးဆုံးကနင်ခွေကြည့်ဖို့ပဲအရေးကြီးဆုံးကဖုန်ကြည့်ဖို့ပဲဆိုပြီးကိုယ်မျိုးစုံတွေပြောနေလိမ့်မယ်အဆိုးဆုံးပဲဒါပေမဲ့ပြောချင်လဲဆိုတော့အဲ့ဒီအခြေအနေကိုရအောင်ကြောရအောင်မကြောနိုင်ရင်ဒီ podcast ကိုပြန်နားထောင်ပြန်နားထောင်တိုင်းမှာကိုယ့်အကူ beginner mindset နဲ့ပြန်နားထောင်ငါဒါကြီးသိပြီးသားလေသိတယ်သိခဲ့ပါတယ်ပထမတစ်ခေါက်ကလည်းလုံးဝမဖြစ်တာမဟုတ်ဘူးမဟုတ်ဘူးဒီတစ်ခေါက်နောက်တစ်ခေါက်နားထောင်ရင်နောက်ထပ်အတွေ့တစ်ခုနဲ့နားထောင် okay ဒီချက်ထဲမှာတော့ငါဒါလေးတော့သိထားတယ်ဒါပေမဲ့ငါမ try ရသေးတာနောက်တစ်ခုရှိနိုင်တယ်ဥပမာထားပါတော့စုပြော်လေစုလေဖုန်းကိုဆွဲတယ်ဆွဲတယ်လို့ဆိုလို့ဆာမှာပထမဆုံးကဟိုဖုန်းကိုဘေးနားအိယာဘေးနားထားတာအနေပြီးတော့အပြင်ုံထားတယ်ပြင်ုံထားတော့လေအောင်မြင်လားမအောင်မြင်ဘူးမအောင်မြင်ခါမှာကိုယ့်အကူအပြစ်မတင်အောင်စုပြော်ပြီးပြထားအုံနောက်ရဲ့ brain ကအဲ့လိုလုံးလုံးနေလို့စုတို့ဒီ function ကြောင့်ဖြစ်နေတာကိုယ့်အကူအပြစ်မတင်တဲ့ဒါကိုညံ့လို့မဟုတ်ဘူးဒီအုံနောက်ကလူအုံနောက်ကအဲ့လိုဖန်ဆင်းထားတာအဲ့တော့ဒါကိုပြစ်မတင်ဘူး okay နောက်တစ်မျိုးကစမ်းကြည့်မယ်အဲ့ဒါကပြင်နေထားတာဘာကြီးထားတာထက်အဲ့ဒီအချိန်မှာလက်ဟာနေတဲ့အချိန်မှာဒီ monkey brain ကိုတန်းပြီးအလုပ်လုပ်တာမဟုတ်ဘဲနဲ့သူ့ရဲ့ human brain ကဘာလုပ်ရမလဲဆိုပြီးတော့ဆုံးဖြတ်ပေးတဲ့အတိုင်းလုပ်တာအဲ့တော့အဲ့အပိုင်းလေးကိုသူ activate လုပ်လိုက်တယ် on လိုက်တယ်အဲ့အခါမှာနောက်ထပ် strategy နဲ့ကြတော့အောင်မြင်သွားတယ်ဆိုတော့ကဒီ podcast ကိုနားထောင်တဲ့အခါမှာပထမအချိန်အောင်မြင်ချင်အောင်မြင်မယ်မအောင်မြင်ချင်မအောင်မြင်ဘူးဒါပေမဲ့ဒီ reminder သေချာထည့်ထားရယ်နော်အဲ့ reminder ကမအောင်မြင်ဘူးဆိုရင်ကိုယ့်ကိုအပြစ်တင်တဲ့ဟာကိုမသွားဘူးနောက်တစ်ခုထပ် try ကြည့်မယ်သူ့တို့မှာညံ့လို့ဖြစ်တာမဟုတ်ဘူးဒီ strategy ကကိုယ်နဲ့အလုံးမဖြစ်တာဒါပေမဲ့တခုတော့ရှိရဲ့ strategy စလိုက် try နဲ့စရုံမှာတခါလေးရောက်ရင်ဘာပြန်ဖြစ်တယ်လဲဆိုတော့ information တွေအများကြီးရဲ့ strategy တွေကလည်းစုံပြီးဘာမှမဖြစ်ဘူးဆိုတဲ့ stage ကိုလည်းရောက်နေတတ်တယ်အဲ့ဒါကစုဖြစ်တယ်ဖြစ်ခဲ့ဘူးတယ်အဲ့ခါရောက်စုဘာပြန်လုပ်လဲဆိုတော့အယိုးရှင်းဆုံး stage ကိုပြန်သွားတယ်ဆိုကလေးတယောက်လိုပြန်တွေးလိုက်တယ်စုဘာလုပ်လိုက်လဲဆိုတော့ဘာမှအများကြီးမတွေးတော့ဖုန်းကြီးပဲအဲ့လိုလေစလိုက်ငါမျိုးစုံ try နေကွာမရအောင်ကွာဆိုဖုန်းကိုအနားမထားတော့အရင်ရှင်းတယ်ပြီးတော့လှုပ်ရှားရှိတဲ့ဟာကိုကွန်ပျူတာတစ်လုံးကိုထားတယ်အဲ့ကွန်ပျူတာမှာအခုဇတိုက်လှုပ်ရှားရှိတဲ့ဥစ္စာကို5 4 3 2 1ဆိုပြီး countdown လုပ်ပြီးတော့လှုပ်ချပလိုက်တယ်ဒါမှမဟုတ်လို့ရှင်စု10မိနစ်အလန်းပေးလိုက်တယ်အဲ့ဒီအလန်းပေးလိုက်တာကတော့တော်တော်စုရဲ့ monkey brain ကိုထိန်းနိုင်နေတဲ့မှာ nematic strategy ပဲအဲ့တော့အဲ့လိုမျိုးလုပ်ပြီးတော့
စပြီးလုပ်ကိုလုပ်တယ် SN မနေ့ပြေးလို့မှာဆက်ပြီးတော့ကိုက focus ပြင်နောက်ဆက်မနေ့ပြေးပြီးဆက်လုပ်တယ်အဲ့ဒီမှာမှာတစ်ခါလေးရောက်ရင်ပထမဆုံးမှာသူ့တို့ monkey brain ကိုသူ့တို့မထိန်းနိုင်တဲ့အရာတွေရှိတယ်အဲ့ချိန်မှာသူ့ဘာလုပ်လဲဆိုတော့ဘီးမှာစာရွက်နဲ့ဘောပန်ထားတယ်ဘာခံစားရလဲဆိုတဲ့အချက်တွေကိုခြာရည်တာမျိုးဒါမှမဟုတ်လို့ရှိရင်လည်းအဲ့အလုတ်လုံနေတဲ့အချိန်မှာမှအဲ့အလုတ်ထက်အရေးကြီးတာရေတချို့ idea တွေထွက်လာရှိတယ်။အဲ့ခါဆိုလို့ရှိရင်လည်းမပြောက်ချင်တဲ့ခါမှာအစ်ဆာရဲမှာရုတ်တရက်ခြာရည်လိုက်တယ်။ဒါပေမဲ့အဲ့အရာကိုတန်းမလုပ်ဘူးနော်။နှစ်ခုပြိုင်မလုပ်ဘူး multitasking မလုပ်ဘူး။ဒါပေမဲ့ပျောက်သွားလို့မရတဲ့တချို့အရေးကြီးတဲ့အလုတ်တွေရှိတဲ့ခါမှာဒါဝင်ကရှင်းရမယ်ဆိုပြီးတော့စာရွက်မှာခြာရည်လိုက်တဲ့ပုံစံမျိုးကိုစုလုပ်တယ်။အဲ့ဒါစုတွက်လို့ဆိုအရန်ကိုအစီအပြေနေ strategy ပေါ့နော်။အဲ့တော့က strategy တွေကိုတစ်ခါလေပထမ strategy ရတယ်မအောင်မြင်လားရတယ်နောက် strategy ပြောင်းမယ်နောက် strategy ပြောင်းမယ်နောက် strategy ပြောင်းမယ်โอเคဘာမှအမအောင်မြင်လားအားလုံး reset အောင်တော့ကိုချအဲဒီဟိုးအစဟာကိုပြန်သွားနာထားโอเคငါ့ရဲ့ monkey brain ရောက်ဖြစ်တာငါညံ့လို့မဟုတ်ဘူးအငါ computer brain နည်းနဲ့ငါ computer brain နဲ့ information တွေကိုထည့်ရမယ်အဲ့ဥစ္စာ human brain နဲ့ဥစ္စာတွေငါထည့်မယ်ပြီး automation system ကိုငါ reprogramming ပြန်လုပ်မယ်ဆိုတာမျိုးပြန်တွေးအဲ့ပြန်တွေးပြီးတော့မှပြန်လုပ်တဲ့ကိစ္စမျိုးလုပ်နေမို့ဆိုလို့ရှင်တော့ဆိုတော့ထွက်မရတဲ့ဒီ loop တဲ့ဘို့ဆိုတော့ရောက်နေလိမ့်မယ်။ဒါကြောင့်ဒီ focus ကအရန်ရှည်တယ်။ဒါပေမဲ့စုအေးအေးဆေးဆေးနဲ့ကိုပြောချင်တာတွေဆိုပြောထားတာဖြစ်တဲ့အတွက်ဒီ focus ကိုနားထောင်ပြီးသွားရင်ဟိုလူတိုင်းလို့ကိုယ့်အကိုအပြစ်တင်စိတ်တစ်အချက်ရောသွားမှထင်တယ်။နံပါတ်1ကကြတော့ okay ငါအနည်းဆုံးတော့ငါတခုခုတော့ငါဘာလူချင်လဲဆိုတာကိုတော့ငါစတွေးရမယ့်အချိန်လို့စုထင်တယ်။အဲ့တော့ဒီ focus ပြီးွားရင်ပထမဆုံးလောက်မှာဘာလဲဆိုတော့ငါဘာဖြစ်ချင်တာလဲငါဘာလုပ်ချင်တာလဲပြောချင်တာကသူ့ကိုတထေးဖြစ်ချင်တယ်တော့မပြောနဲ့ဟုတ်ပြီတထေးဖြစ်ချင်တယ်ပြောလို့ရှင်လဲဘလို့တထေးဖြစ်ချင်တာလဲဆိုတော့မှာတထေးတွေအများကြီးရှိရနော်တချို့တွေတထေးရပတ်စံရှိရမပြောရတထေးရှိရချို့တထေးရပတ်စံရှိတယ်ဒါပေမဲ့အချိန်နေမပိုင်နေတဲ့တထေးရှိတယ်ဘလို့တထေးမျိုးဖြစ်ချင်တာလဲချို့တထေးရ for sure တွေနဲ့ brand တွေဝင်နေတယ်ဒါပေမဲ့ကိုယ့်ဘဝအထိပယ်မရှိနေတဲ့တထေးတွေလည်းရှိတယ်အဲ့တော့တထေးဖြစ်ချင်တော့မှဘလို့ပုံစံတထေးဖြစ်ချင်တာလဲဆိုရဲအတိအကျနဲ့စုကိုပြောပြီးဒီကိုယ့်ကိုစဉ်းစားပြီးတော့အလုပ်လုပ်မယ်โอเคဘလို့အလုပ်ကိုလုပ်ချင်တာချက်ချင်းနဲ့သိချင်မှသိမယ်ဒါပေမဲ့ပထမဦးဆုံးအနည်းငယ်တော့အနည်းဆက်ဆုံးကိုဘာမှအဝေးမတွင်းနိုင်အနည်းဆက်ဆုံးတွင်းငါနောက်6လလောက်မှာတော့ဘလို့လေးဖြစ်ချင်တယ်ဆိုရဲအဲ့ reality နဲ့အနည်းဆုံးဖြစ်နိုင်တဲ့ဟိုပေါ့ stretch goal လေးတွေကိုယ့်ကိုစဉ်းစား stretch goal ဆိုတာပါလဲဆိုတော့ဟိုချက်ချင်းဖြစ်နိုင်တဲ့ကိုယ်တော့မဟုတ် reality နဲ့အရန်တော့မနေဘူးဒါပေမဲ့ whole way လည်းမဟုတ်ဒါပေမဲ့ကိုယ့်ကိုဟိုတရေခွင်းတစ်ခုကိုဆွဲချဲလိုက်တယ်လို့အတွေးမျိုးကိုမျိုးပေါ့နော်အဲ့လိုမျိုးတွေးကြည့်စုခုနပြောလို့ remote job ပေါ့နော်ဒါဆိုရင်ကိုယ်စက်တိုက်အလုပ်လုပ်နေရတဲ့9 to 5လုပ်နေရတဲ့သူတွေအတွက်ဆိုရင်ဒါအတတ်နိုင်ဆုံးအကောင်းဆုံးဒီအလုပ်တစ်ခုလို့စုထင်တယ်အဲ့ဒီကနေမှငါ့ရဲ့ skill တွေကိုငါရောင်းချမယ်ကဲဟုတ်ပြီ business owner လောက်ချင်တယ်ဒါပေမဲ့ငါအရင်နည်းလည်းမရှိဘူးရင်းနည်းမရှိရင်ဘာလုပ်ရမလဲဆိုရင် service ပေးတဲ့အလုပ်လုပ်အဲ့ဒါအရင်နည်းမလိုဘဲနဲ့ဉာဏ်ပညာကိုပြန်ရောင်းချတဲ့အလုပ်ပဲအဲ့တော့အဲ့ဒီကနေတစ်ဆင့်ရင်းနည်းရပြီဟုတ်ပြီရင်းနည်းရလို့ရှင်ငါတို့နောက်ထပ် physical goods တွေကိုရောင်းမယ်ကဲဒီရင်းနည်းရတယ် okay physical goods ကနေဘာထပ်ရောင်းလို့ရမလဲအဲ့တော့ digital goods တွေ digital products တွေရောင်းလို့ရမှာ okay ရောင်းမယ်အဲ့တော့ဘဝဆိုတာအဲ့လိုကွာချင်းချင်းဖြစ်ချင်းတလို့မဖြစ်သွားဘူးပေါ့နော်ဆိုတစ်ဆင့်ကြီးသွားတာပေါ့စု story ဆိုလဲတိပြီးတဲ့သူတွေတိမယ်စုလဲဟိုချက်ချင်းဟိုအကုန်လုံးရွှေပေါ်မြတင်ပေါ်လာတာမဟုတ်ဘူးပုံမှန်အတိုင်းပဲဟိုအစိုးရတက္ကသိုလ်ကနေတက်တယ်ဘတ်စကားသူများရဲ့စီးတယ်လို့ပဲသွားရတာပဲပြီးတော့ယုံအလုပ်ကိုလဲထပ်ပြီးတော့လုပ်တယ်အဲယုံလောက်ကနေပြီးတော့လုပ်တဲ့အခါမှာစုအနေနဲ့သူများတွေမရတဲ့ networking တွေရတယ်အတွေ့အကြုံတွေရတယ်စုပြောတယ်လို့ပဲနော်ပေါ့နော်အလုပ်လုပ်တယ်ဆိုတာသူများလို့သူများလို့ကြည့်ပဲမဟုတ်ဘူးစုတို့မှာဒီကနေပြီးတော့အတွေ့အမြင်တွေအများကြီးရစီတဲ့အတွေ့အကြုံတွေအများကြီးပေးနေရယူတတ်ရင်ကိုယ့်အတွက်ကြည့်ပဲအဲကနေပြီးတော့မှကိုကဒီပေါ့နော်အခုလှုပ်ချင်တဲ့အလုပ်ကိုစပြီးတော့လုပ်တယ်အဲ့ဒါကြတော့အေးစာရောင်းတယ်ဒီပွဲတွေမှာလိုက်အေးရောင်းတယ်အဲ့ဒါနေပတ်စံရတယ်ပတ်စံရတဲ့ဥစ္စာကိုကိုကကိုအလကုန်နေပြန်သွင်းတယ်အဲဒီကနေပြီးတော့နောက်ထပ်ကိုလှုပ်ဆက်ရှိရည်လုပ်တယ်အဲ့တော့အဲ့ဒီပထမနှစ်တည်းတုန်းကအခုလိုမျိုးဟိုကိုဘွားအေးစစလေးနေနေရတော့လည်းမဟုတ်ဘူးပင်ပန်းတယ်ဒါပေမဲ့အဲ့ပင်ပန်းတဲ့ဥစ္စာကစုပါတေချာပေါက်ပြောလို့ရလဲဆိုတော့ကိုကကိုတနေ့တနေ့ဟိုကိုဖုန်းလေးကြည့်လိုက်ပြီးလို့ရှိရင်ကိုကကိုပြန်ပြီးမကြေမနက်ဖြစ်လိုက်ကိုကကိုပြန်ပြီးအပြစ်တင်နေလိုက်ဆိုရဲအဲ့ဒီစိတ်တွေထက်အဲ့ဒီပြင်ပန်းခဲ့တဲ့အချိန်တွေကအများကြီးပို့ပြီးတော့ပျော်ရွှင်ရတယ်အဲ့တော့က struggle တော့ရှိတာပေါ့နော် struggle ရှိတယ်ဒါပေမဲ့ဘယ် struggle ကိုကိုရွေးမှာလဲပေါ့အခုကိုဟိုလှုပ်ချင်တဲ့အရာတွေကိုမလှုပ်ဘဲနဲ့ပေါ့ပေါ့ပါပါလေးနေပြီးတော့ဟိုပြီးတော့မှနောက်ထပ်ရမယ်ဆိုတဲ့
struggle ကိုကိုကရွေးမှာလာဒါမှမဟုတ်ရင်သူများထက်ပင်ပန်းမယ်သူများထက်ပိုပြီးအလုပ်လုပ်ရမယ်ဒါပေမဲ့အဲ့ဒီအလုပ်လုပ်ပြီးတဲ့အခါမှာရတဲ့အသီးအပွင့်တွေကိုနောက်တစ်ချိန်ခံစားရမယ်ဆိုတဲ့ပင်ပန်းတဲ့ struggle ကိုရွေးမှာလာဘဝမှာ struggle တွေအများကြီးပဲအဲ့တော့ best struggle ကိုရွေးမှာလဲ choose your struggle ပေါ့နော်အဲ့တော့ဒီ podcast လေးရဲ့အဆုံးကတော့ဒီမှာပါပဲအကုန်လုံးကိုတေချာနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ် podcast ဒီမှာပြန်ပြီးတော့ဆုံးပါမယ်။အော်ဒါနဲ့စုရဲ့ဒီ channel လေးကို like and subscribe လုပ်ပေးဖို့လည်းလုံးဝမမေ့ပါနဲ့။အဆင်ပြေသားရတဲ့နေ့လေးဖြစ်ပါစေ။တတား